ဆိုတော့ဤရနာမြတ်သောမတော်၏ကောင်းကျိုးတွေကိုယုံကြည်မြတ်တို့လက်ဆုံမိုး၍ရခိုးပူသောဖုံယောက်မှလည်းော့ကရောကြရသောကုလိုကံစည်နာတို့ကြောင့်အနရကယ်တဲ့ပပြောက်ငင်း၍ကောင်းကျိုးချမ်းသာမင်္ဂလာတို့ရှင်ပြေုံရဖြစ်လျင်မယ်ညာဖူညာမျက်နှိမ်ဘံကိုလှမြံထောက်ချောက်မျက်မှောက်ပြနိုင်ကြသည့်မျိုးကောင်းသာမျိုးကောင်းသမီးများဖြစ်ကြပါစေ။

ဗုဒ္ဓံ තර နကိစ္ဆာမိဓမ္မံ තර နကိစ္ဆာမိသံဃံ තර နကိစ္ဆာမိဗုဒ္ဓံ තර နကိစ္ဆာမိဓမ္မံ තර နကိစ္ဆာမိသံဃံ තර နကိစ္ဆာမိဒုတိယံပြဗုဒ္ဓံ තර နကိစ္ဆာမိဒုတိယံပြဓမ္မံ තර နကိစ္ဆာမိဒုတိယံပြသံဃံ තර နကိစ္ဆာမိဒုတိယံပြဗုဒ္ဓံ

ဣဓမ္မေတိလံဣဓမ္မေတိလံဣဓမ္မ oh ေပੁੰញံဣဓမ္မေပ the ੁੰញံနိဗ္ဗာနတ္တနိဗ္ဗာနတ္တသစ္စယောသစ္စယောဟောတုအပ္ပမဒိနသမ္မာတိတာအာမေနပါရှင်ပါဒီကရည်ဒီပံဟုတ်လေးပဲဆောင်ထားတယ်ဒီကရည်ဟုတ်ပဲထားတယ် အဲ့ဒါ။ဤနေ50နှစ်တောင်ရည်လောက်အချိန်ယူပြီးတော့တရားနာအောင်เนาะ။တရားနာနေဆိုတာကောင်းတာတွေအလုံးရဲ့အစလို့ပြောလို့ရတယ်။အခုဒီလိုကောင်းတဲ့အလုပ်တွေကိုလာပြီးတော့လှုပ်ရှိနေတာလှုပ်နိုင်နေတာ แกอันนี้ซากเลย ලු ทีเนะเตียนาดานี่ซากเนาะก็စိတ်ထိမယ်လှုပ်တဲ့ ਨੇ လို့ထင်တဲ့အခါမှာလှုပ်လိုက်တာဘာလို့လှုပ်တဲ့ ਨੇ လို့ထင်တာလို့အဲ့ဒီအမြင်မှန်လေးရဖို့ဆိုတာမလွယ်ဘူးအဲ့ဒီအမြင်မှန်လေးဒီတရားအလှလေးอ่ะလှုပ်တဲ့ ਨੇ အလှကလေးအကောင်းဆုံးလှုပ်လေးတန်ဖို့ရှိတဲ့အလှလေးလို့တီးဖို့အဲ့ဒီအတိကလေးရဖို့ မလွယ်ဘူးเนาะပြန်ပြီးတော့စဉ်းစားကြည့်လိုက်အဲ့ဒီအတီလေးရဖို့အရင်အနည်း၄မျိုးကြီးဘုံတို့တက္ကသမရတွေမှာစိုက်ထုတ်ခဲ့ရတယ်အဓိကတရားနာခဲ့တာတရားနာခြင်းဟာအလွန်တရားမှအကျိုးစီးစုကြီးမားတယ်အကြောင်း၄တိုက်ဆိုင်သွားရင်တရားနာရင်နဲ့လေတရားတို့တရားမြတ်ကိုရနိုင်တယ် ကိ iesen, so death, vers, power, ုယ့ so death, dead, dead, ်ရဲ့ဉာဏ်တွေကတိတ်ထက်မြက်လာပြီဆိုရင်ပေါ့နော်ခေုံခဏခဏပြောོ་ပါလေမေတ္တာတုတ်ပေးတရားတော်မျက်ကိုမျက်စွာဘုရားဟောတာရဟန်းတော်အပါး900ကျော်လောက်တော်ထဲမှာအမရုဒ္ဒတာတို့ရဲ့နှောင့်ယှက်တာကိုခံရလို့ဘလို့မနေမရလို့เจ้าတော်ပြန်လာတဲ့ခါမှာမျက်စွာဘုရားကမေတ္တာတရားလက်ကင်ထားဖို့သင်ပေးပြီးအဲ့ဒီတော်ထဲကိုပဲပြန်လှည့်လိုက်တာလူတိုင်းကြားလို့သေနော် အဲ့ဒီမှာမေတ္တာတရားလက်ခံထားပြီးတော့နေကြထိုင်ကြတဲ့အခါအရာအလုံးဟာအစဉ်ပြေနေစောစောကနှောက်ရနေတဲ့နှက်တွေဟာအနှောင့်အယှက်မပေးတဲ့အပြင်အခုဉီးပါပေးလာမေတ္တာရဲ့ဆွမ်းအားပေါ့အဲ့ဒီမှာအစသာရယာအစဉ်ပြေတော့တရားကလည်းတိုးတက်ဧရာအသိဉာဏ်တွေလည်းအလုံးမထက်မြက်တယ်အဲ့လိုတရားသိဉာဏ်တိုးတက်နေတဲ့ချိန်မှာမြတ်စွာဘုရားကဒီယဟန်တော်ရဲ့စိတ် လမ့်ပြီးတော့မြင်တော်မူတဲ့အတွက်ကြောင့်နောက်ဒီအချိန်မှာဘာလို့အတ်နေတယ်လဲဆိုတာကိုမြင်တော်မူတဲ့အတွက်ကြောင့်ယေဆွာဖျာတကောတော်နဲ့လမ့်ပြီးတရားဟောတယ်တဲ့ဂုံဘုပ္ပမကာယမိမှဝိဒိတ်တော်ဟာနဂရုပ္ပမစိတ်တမိတ္တထပိတတော်ဟာယောဒီထမာရပညာဝုဒေနဇီးတင်္ဆရခိအနိဝေဒနောတိယဂါထာလေးတမဗရပါဠိတော်မှာမှတ်တမ်းတင်ထားတဲ့ရှိ ဒါဒီကထာလေးလည်းနားလဲရရောစောစောကတရားတွေတွတ်တက်နေတဲ့ယဟန်တော်ကြီးအကုန်လုံးဟာယဟန္တာဖြစ်ကြတယ်တဲ့။ဒါယွယိုးလေးမှတ်တမ်းတင်ထားတာပါ။ဒါပေမဲ့ဘုံကဘာစဉ်းစားမိတော့ဆိုတော့စဉ်းစားမိတာလေးကိုမျှဝေခြင်းလို့နော်။တရားနာခြင်းရဲ့အရေးပါပုံတရားနာခြင်းအခမ်းကဏ္ဍအလွန်အရေးကြီးပုံကိုသတိထားမိစေခြင်းလို့ အားစဉ်းစားမိလေဆိုတော့အတော်တည်းမှာအသက်ဆွန့်ပြီးတော့ရွရွချွံချွံတရားအားထုတ်နေရတဲ့ပုံကိုယ်လေးတရားတို့တရားမြက်ရဖို့အတွက်တရားနာဖို့ကလိုလို့လားမလိုဘဲနဲ့မြတ်စွာဘုရားလုံပါမလားတကယ်လိုအပ်ချက်ကိုလိုအပ်နေတဲ့အချိန်မှာသွားပြီးတော့ဖြစည်းလိုက်တာတခါရဲပေါ့မြောက်သွားတယ်အောင်မြင်သွားတယ်အဲ့ဒီအချက်ကလေးကိုသေသေးချာရစဉ်းစားကြည့်နော် တရားနာခြင်းဟာတရားလိုတရားမြတ်ရဖို့အတွက်ဘလောက်အရေးပါသလဲဆိုတာနောက်တစ်ခုအုံတို့ဟောဘိက္ခုနီများ900နက်ဘိက္ခုနီများ900ကိုဟောမြတ်စွာဘုရားကတရားဟောခိုင်းတာနန္ဒကမထေဆိုတာဘုံမတို့ဟောတာရှိရယ်ဒန္ဒကတုတ်တာဆ ရန်တော်တွေကအလဲကြမြေရန်ဘေးကူနီမာတွေကိုတရားဟောရမေးအဲ့ဒါနန္ဒကမတေရရှောင်းရှောင်းနေတယ်မဟောဒီဖက်စမလုပ်တယ်ထားလိုက်တော့ထားလိုက်နော်မလိုမဟောတာတော့ဆိုတော့အဲ့ဒီရဟန်းရဟန်းရဟန်းမ900လွန်နေတဲ့ဘัวကသူ ਨੇ အဆက်အဆက်ရှိပြောရရင်သူ ပဲရင်းဖြစ်တဲ့ဘဝတစ်ခုမှာသူ့ရဲ့မောင်မမိတ္တန်နေဖြစ်ခဲ့တာအဲ့ဒါကိုသူကမြင်နေဘိက္ခူညီမတွေရာတော့မသိပါဘူးမြင်နေအခါကျတော့ရှင်ဏတကနည်းနည်းရှက်လို့နေအသာရေးတာတကူးရှိတဲ့ယဟန်းနေရာမှာတကယ်လို့တိလို့ရှင့်အော်ရှင်ဏတကအခုချိန်ဒီအဆက်အသွယ်မပြတ်မပြတ်သေးပဲကိုလို့အောင်းမိမှာစိုးလို့မတော်ဘူးမျက်စွာပြရလဲမြင်နေ ဒီနန္ဒကာဟောမှာပဲဒီ भिक्षु နေมาတွေဟာတရားဥတရားမြန်ရမှာသူတို့อ่ะဟုတ်ခုခေတ်စကားလေးနဲ့ပြောอ่ะရင်သူတို့ပြောကြတာရှိတယ်ကိုตาဝကနဲ့ကိုပုံကောင်းကောင်းတော့နားမလဲပါဘူးလူတွေပြောကြတာပြောတာဘယ်အတိုင်းဓာတီဟုတ်လဲမဟုတ်လဲလဲကိုလည်းမသိပါဘူးဒါပေမဲ့အဲ့ဒီအကြောင်းအရာတွေကိုကြည့်ရင်တော့အင်းဒါလည်းဟုတ်တော့ဟုတ်တုတ်တုတ်ပဲလို့စဉ်းစားမိတယ်နော်အဲ့တော့ယေဆွာပြောတာတည်တော်မူတဲ့တွေ့ကြ နောက်နာမည်တက်ပြီးတော့ရှင်နာနကဟောတရားဟောခိုင်းတယ်မဟောလို့မရဘူးကိုစားလှုပ်လို့မရဘူးအဘသင်အောင်မျက်စွာဖျားဒါလောက်ကိုလှုပ်ရအောင်လုံးမငင်းမရတဲ့အခါရှင်နာနကသွားပြီးတော့တရားဟောရတယ်နန္ဒဘောဝါဒထုတ်တန်းတဲ့ပါဟောတာတော့အကြောင်းအရကဒီဘုန်းဘုန်းတို့ခန္ဓာအိမ်ကြီးကိုမျက်စိနားနာလျှာကိုစိတ်ဆိုတဲ့အချိန်ရက်6မျိုး ਨੇ ဖွဲ့စည်းတိစောက်တာ အဲ့ဒီအခြေတဲ့၆မျိုးဟာပြင်မကအာယုံ၆မျိုးနဲ့တွဲတဲ့အခါသ í စိတ်တွေဝိညာဉ်ဆိုတဲ့သ í စိတ်တွေဟာတွားဘာဝဒီခဏတိုင်းအိမ်မှာဖြစ်တယ်။ဒါဘုံမှုဆိုလို့ရတာဘလို့သုံးလဲ။အခန္ဓာအတိုက်ဓာတ်အပွင့်ဓာတ်ဒီလိုလေးသုံး။မျက်စိနားနာလက်ခြေကိုစိတ်ဆိုတဲ့အခြေတဲ့၆မျိုးအခန္ဓာနော်အာယုံတွေကိုအတိုက်ဓာတ်အာယုံတွေကလာလာတိုက်တယ်။အယောင်တွေကမျက်စိကိုလာလာတိုက်တယ်။လာတိုက်တဲ့အခါ オーターအရောက်လာလို့ဖြခနဲ့တိလိုက်တယ်။ရောင်လာလို့တိပြီးတော့မှဘသူဘယ်ပါဆိုပြီးတော့စိတ်ထဲရတွေ့ချက်ငူနေစိတ်ထဲမှာအလုတ်လုပ်ပြီးတော့ထက်တည်တာမျိုးလုံးပေါ်မှာတိတာအရောက်ပဲတိတာ။ဒါပဲကျုပ်တော့အရောက်တိလိုက်တာကိုနားမလဲ။မြင်လိုက်ပြီးဆိုရင်ဒါလူကြီးပဲဒါကြောင်ကြီးပဲဒါပန်းပင်ပဲဒါငါချစ်တဲ့လူပဲဒါငါမုန်းတဲ့လူပဲအဲ့ဒီရောက်သွားတာ။မျိုးစီကအဲ့လောက်ထိတိတာမဟုတ်ဘူး။မျိုးစီကကြောင်လို့လည်းမတိဘူးလူလို့လည်းမတိဘူး။ မျက်စီကဘာသိမျက်စီကအရောင်မဲသိတာနော်ဒါပဲတော့ကမှတ်သားထားတဲ့တင်ညာတွေနဲ့ပေါမ့်ပြီးတော့ဒီစီသေးမှာအလုတ်လုတ်လိုက်တာတော့ဒီလိုပုံစံဒါလိုအောင်ဒါဆိုရင်ဒါပါလို့တခါတည်းဒီထဲမှာအလုတ်လုတ်ပြီးတော့အပြည့်ထုပ်တာအဲ့ဒီမှာမှားကုန်တော့တာပဲမျက်စီပေါ်လေးနေဆိုမမှားသေးဘူးအဲ့တော့ပြောရင်လားလေကရှင်နနကဟောတဲ့တရားလေကအဲ့ဒီအခန့်တက်အတိုက်တက်အပွင့်တက် ဒါအဆက်ရှိပါဘာနော်အဲ့အတိုင်းရဲ့မတီမြဲမှုအစီရေအောင်ရေတိုက်တဲ့အခါမှာတိမှုဝိညာဉ်ဖြစ်တဲ့စကုဝိညာဉ်ပေါ့နော်အဲ့ဒီ၃ခုပေါင်းစုံမိတာကိုဖတ်တာလို့ခေါ်စကုံစပရိဇာရူပိဇာဥပိသတိစကုဝိညာဏတိန်နံတင်ဂတိတိဖတ်တော့မျက်စိနဲ့အောင်တဲ့ဟိုအကြောင်းပြုပြီးတော့မြင်သိစိတ်ကလေးဟာအာဂနုသဘောလေးဖြစ်လာ မီကကြောက်ကလေးနဲ့ဘိင်းလေးနဲ့ချစ်လိုက်တဲ့အခါမှာမီးပွင့်လေးဖွားခနဲ့ထွက်လာ။အင်းဒီသဘောလေးအရင်ကောင်းအောင်နော်။ညစီလေးအောင်နဲ့တိုက်တဲ့အခါမှာတိစိတ်ကလေးဖွားခနဲ့ဖြစ်လာဖြစ်ပြီးရင်မရှိတော့ဘူး။ဟုတ်လား။အဲ့ဒီ၃ခုပေါင်းစုံမိတာကိုဖတ်တာလို့ခေါ်တယ်။တွေးကြတာတွေးကြတာ။နဖတ်တာဆိုတာဗာလဲတွေးကြတာ။လေဒီဆလိုကြီးကတော့သူကအာယုံကိုကြိတ်ချေပြလိုက်တယ်။အဲ့ဒီမှာအာယုံကအေးထွက်လာတာတင်စားပြောတာပေါ့။အဲ့ဒီမှာ อายุเยเอฏฐะอเยอนัตถะอเยดาวคันษาเรဆိုတဲ့ဝေဒနာဟာဖြစ်လာတယ်စက်ခုံစပြိစ္စရူပိစ္စဥပ္ပဇ္ဈတိစကုဝိညာဏတိဏံတင်ဂတိတိဖတ်တော်ဖတ်တပိစီဟာဝေဒနာဒီလိုလေးတော့ဒါစာတွေမဟုတ်နော်ဘုက္ခန္ဓမှာဖြစ်နေတဲ့သဘာဝကြီးမြတ်စွာဘုရားပြောပြခဲ့တာအဲ့ဒါရှင် ነ နကဘာကိုဟောတာလဲဆိုတော့ ทีมญစီอ่ะแลเมี้ยดาမဟုတ်ဘူးတဲ့ပြောင်းလဲနေတာญစီอ่ะเมี้ยတယ်ဆိုရင်မျက်မှန်တက်เสียちゃうမှာရှိ고ဒါအပေါ်ယံလေးပြောတာเนาะအောင်နေရာလဲเมี้ยดาမဟုတ်ဘူးအနည်းဆုံးပြောင်းလဲနေတာကိုရတာညံနေလို့ဒီတိုင်းဒီတိုင်းပဲထင်းနေတာญစီอ่ะလဲเมี้ยတဲ့အရာမဟုတ်ဘူးအောင်อ่ะလဲเมี้ยတဲ့အရာမဟုတ်ဘူးမမี้ยတော့အရာတစ်ခုတိုက်လို့ဖြစ်လာတဲ့ဒီဝိဉာဉ်ဆိုတဲ့တိစိတ်ကပို့ down မမี้ยသေးတဲ့ဖြက်ကနေဖြက်ကနေပဲသူอ่ะဟုတ်လား၃ခုလုံးမမี้ยဘူးเนาะ အဲ့ဒီမမြဲတဲ့အရာသုံးခုပေါင်းစုံမှီခြင်းဆိုတဲ့ဖတ်တာကိုကြောင်းပြုပြီးတော့စီထဲမှာချမ်းသာတယ်ဆင်းရဲတယ်ဆိုတဲ့ဝေဒနာဖြစ်လာ။အဲ့ဒီဝေဒနာကိုကြာမှာဘလို့လို့မြဲတယ်လို့ပြောလို့ရမလဲတဲ့။မမြဲသောအရာတွေကိုပဲအခြေခံပြီးတော့ဖြစ်ပေါ်လာတဲ့ခံစားမှုတွေဘလို့နီးနေမှမြဲတယ်ဆိုတာမဖြစ်နိုင်။တဘာဝယုတ္တိလေးနဲ့ပြောတာနော်။အဲ့ဒါကိုပေးတဲ့ဥမာအရင်ကောင်းတယ်။ချိန်လည်းမမြဲပါဘူးတဲ့။မိစားလည်းမမြဲပါဘူး။ အဲ့လိုဆိုရင်တောက်နေတဲ့မီးတော့ဟာဘလို့လို့မြဲမလဲဟေ့တဲ့။ဆီရလဲအသက်မီးစာလဲအသက်ဆိုရင်မီးတော့ဟာအချိန်တိုင်းအသက်ပဲ။အဲ့လိုဆိုရင်ဒီမီးတော့ကြောင့်ဖြစ်လာတဲ့အရောင်လေးကိုကြာမှာမီးအရောင်လေးကိုကြာမှာမြဲတယ်လို့ပြောရင်ဘလို့လုံးမလဲ။ဒါလုံးဝမဖြစ်နိုင်ဘူး။ကျွန်တော်ကခန်းစားမှုတွေအကြောင်းကိုကောင်းကောင်းမသိဘူး။တကယ်တမ်းခန်းစားမှုကဘာလဲ။အိဋ္ဌိဆာမနော်။ ကနာမှုရဲ့အလေးစားတဘာဝကိုသိခြင်းရင်ဒီခန္ဓာမှုကဘာကြောင့်ဖြစ်လာသလဲလို့သူ့ရဲ့အကြောင်းတရားကိုမြေအောင်ကြည့်ပြီးအဲ့ဒီအကြောင်းတရားတွေရဲ့အခြေအနေမှန်ကိုစီစစ်ကြည့်လိုက်အဲ့ဒီအကြောင်းတရားတွေကဘာဖြစ်နေလဲအနေအဆအဖြစ်ပြီးတဲ့ဥမာရောရန်တဘောကြတာဘုံဘုဟာစီလည်းမမြဲမိစားလည်းမမြဲမိတော့ဟာဘယ်လိုလုပ်မြဲမှာတုန်းမိတော့တော့မမြဲဘူးဆိုရင်အဲ့ဒီမိတော့ကြောင့်ဖြစ်လာတဲ့အကြောင်းကလေးကဘယ်လိုလုပ်မြဲမှာလဲ။အိုးတိပင်းကြီးတပည့်အမြင့်လည်းမမြဲပင်းစီလည်းမမြဲအကိုင်းအခဲလည်းမမြဲ အရေးကြမှာမြဲတယ်လို့ဘယ်လိုလုပ်ပြောလို့ရမလို့ဒါသူပြီးတဲ့ဥမာလေး။အရင်ကောင်းနော်။အဲ့လိုမျိုးသဘာဝကြကြခန္ဓာကိုယ်ကြီးလည်းမမြဲဘူးတွေ့ခြင်းအားတဲ့အာယုံလည်းမမြဲဘူး။ခန္ဓာနဲ့အာယုံနဲ့တွေ့ကြလို့ဖြစ်ပေါ်လာတဲ့ဒီတိမှုဝေငင်နေလည်းမမြဲဘူး။သူတို့တုံးကိုပေါင်းစုံမိတဲ့တွေ့ကြုံဖြစ်ပေါ်လာတဲ့ဝေဒနာတွေလည်းမမြဲဘူး။တက္ကလကလုံးမမြဲခြင်းသဘောတရားတွေပဲဖြစ်ပေါ်ပြောင်းနေတာလို့ဒီအသိကိုရအောင်။မထင်မြဲကြီးလား။ဒီတက်38ပါနဲ့ကိုင်းပြီးတော့ဟောလား။ โยจินนังติย่าဟိုပြောကျင်တာမဟုတ်ဘူးတရားကတော့ကိုယ့်ကိုဆက်ပြီးတော့လေ့လာဗာပြောကျင်တယ်ဆိုတော့ဘုံကတရားနာခြင်းရဲ့အရေးပါပုံကိုပြောကျင်လာဘုံကပြောကျင်တဲ့လူရင်းအချက်မမိရနော်သွားတော့တစ်ခုပြောပြီးပြီနော်အခုတစ်ခုထပ်ပြောနေတာအဲ့ဒါလူဟေါ်လိုက်တဲ့အခါမှာအဲ့ဒီတီတီမှ900သောတပတ္တိမေညာဘုံညာကိုရကြတယ်သောတာဘာဖြစ်တယ်တရားနာလို့ဖြစ်တာနော် နှလုံးသွင်းမှုအားထုတ်မှုလဲပါတာပေါ့ဒါပေမဲ့သဘောတော आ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  ့သူတို့လည်းအားထုတ်နေကြတာပဲစိုးစိုးရမဖြစ်ဘူးအခုတရားနာကြမှာတရားနာမှာပဲအားပြည့်ပြီးတော့ဖြစ်သွားပို့ပြီးတော့စိတ်ဝင်စားတဲ့ญาကောင်းတာအဲ့ဒီနေ့ဟာအဖိတ်နေ့တရားဟောတာနောက်လာပြီနေ့ကိုလဲထက်ပြီးတော့ဟောခိုင်းတယ်မြတ်စွာဘုရားအဲ့ဒီဘိက္ခုနီမ၅00အဲ့ဒါရှင်နာထကတရားဟောတယ် ပေတရားတုံးဆိုမနည်းဟောကြတဲ့တရားတလုံးမှဣတိမလွဲဒီတရားပဲထောက်တာဒါမယ့်အဲ့ဒီကြည့်တော့ဘာဖြစ်သွားလဲညမ်းတာဖြစ်တယ်တဲ့အဲ့ဒါအန်အော်တာဘုံဘုံကပထမနေ့ဟောတဲ့တရားနာယာတုံးကဒီဘိက္ခုနီမတွေရဲ့စိတ်ထဲမှာညံပြညာဟာမပြည့်ဝသေးဘူးတဲ့အနှဲငယ်များလိုးနေတယ်ဆ14ရနည်းလမပြည့် สง่าเนี ha, ia, a, so ่ยลาบี้นี่นาได้อย่างเรามาญาณอะไรไอ้ลาบี้ญามาตาได้ละตัวปี้ตัวอ่ะฮะหูล่ะดังอย่างกูเนี่ยอติญญเนี่ยโกปี้ตัวอ๋อปี้วะตัวอ๋ออ๋อไม่รู้พูหลูโหดเตียนาพูหลูเรแล้วเตียนาตาโพไม่ท้วนแน่เนาะแล้วเตีย่นี่โซล่ะตะเกิ้นเปียววะลูกชิงยัสวะเพยไอ้อึ่ยจုံนี่เวกูบ่มบงပြောနေတာกูบําอยู่ซะเนี่ยกูตีด่าမြင်တာဘာမှမပါဘူး ကိုရဲ့အティညာဘုပြောနေတာမဟုတ်ကိုတိကို့မှာလည်းပြောတော့လောက်เสียအティဘာမှမရှိဘူးတကယ်ကဟုတ်လားဘသူအティညာကိုအမိပြုပြီးတော့ဘသူပြောခဲ့တဲ့အတွေ့အကြုံကိုပြောနေတာဆိုတော့ညွှန်စွာဘေးကပြောခဲ့တာကိုပြောနေတာဟုတ်လားဒါကြောင့်တချို့အတွေ့အကြုံတွေကဟာကိုတိုင်းဘဝနဲ့ရင်းပြီးတော့ရှာရမယ်ဆိုရင်ဒီတဘောကပြောနေတဲ့နောက်10ဘဝလည်းမတိနိုင်သေးဘူးအခုညွှန်စွာဘေးကသူ့ဘဝဘုံများဆိုတာရင်းနေပြီးတော့ပါဒမီဖြစ်ပြီးတော့ ตีลาเกเรอติเปียวอายินอตุยจုံดาริวะเมียสวาเผยตะคาเรหลูยินจาออฉะปะเกนะဟုတ်ตรงบ่ล่ะไอ้ฤษาโพพ่อๆนูหาอล่นมากโกเบกั่นกาวท้องมากสวาဖြင့်เนาะแชล้างกันนี่พี่รอนาถองกွญยะเนาะอตุยจုံอย่างဖြစ်เตอติญานโกไดตุยเสียจုံเสียบ่หลูบาเบ้เนเนาะบ่หลุดอ่ะเนาะเตียนาจังอย่างဖြင့်พ่อๆนูหาล่วยๆกุๆยะไลด่า ဒါကြောင့်ဘုန်းဘောင်ကငငယ်ရစာဖတ်တော့လေပဲဒီအချက်ကိုစဉ်းစားမိတယ်ပေါ့နော်ဆွေးရပါစို့အလွန်ကောင်းတဲ့စာအုပ်ကြီးတော့စာရေးဆရာကအဲသူ့သက်80လောက်မှရေးတယ်90လောက်မှရေးတယ်ဆိုကြပါစို့တကယ်စီနမာနဲ့လို့ဆိုရင်တကောင်းပြီဆိုတာဒီသူ့ရဲ့အတွေ့အကြုံတွေကနေထုံထုပ်ပြီးတော့သူ့ရဲ့အုန်းနှောက်ကိုညှင့်ပြီးတော့အကောင်းဆုံးဟာလေးကိုသူစလုံးနေနဲ့ရေးခဲ့တာအဲ့တော့ဘုန်းဘောင်ကအကန့်66နှစ်သားမှဖတ်မယ်16နှစ်သားမှဖတ်မယ် ဒါရှိစီလူတယောက်ရဲ့အတွေ့အကြုံပေါ့အသက်9နှစ်လောက်မှဖေဖေကရှားယူလိုက်ရရောက်သွားတယ်အတိအကျတော့မဟုတ်ဘူးပေါ့နော်ဘလို့တွတ်ချီကြိုက်လဲဆိုတာလေးကိုပြောပြတာပါတောပေါလာဖေဖေပြောတာကိုအဲ့တော့ဒါရှင်နနကတရားဟောလို့နော်အေခုဏီမကြီးတိတော့တာမြင်းတော့တာနားလေတော့တာအာဒါလေးကိုဖေဖေကပြောတာနော်စောစောကကာတလေးကိုဖေဖေကအထိပယ်မပြောင်းခဲ့ရဘူး ကျိုးဟာတရားဝမြတ်နိုးတယ်မြတ်နိုးတာမြတ်နိုးတဲ့လူတွေကြီးပါ့မယ်ဟုတ်လားသိကြကြမှာလို့ထင်တယ်เนาะမေတ္တာတုတ်ပေးကိုเนาะမေတ္တာတုတ်ပေးရဲ့အထုပ်ပတိထဲမှာပါတဲ့ရဟန်းတော်900ကိုမြတ်စွာဘုရားတောဟောတဲ့ဂါထာလေးစောစောဖုံဖုံညွတ်လိုက်တယ်လေကိုုံမူမမှန်ကာယမိမှန်ဝိလိတဝနဂရုပမှန်စိတ္တမိတ္တတပိတဝရောတိဌမာရာပညာဥရိနာဈိတင်စရခိအနိဝေတနောတိယရှင်နဏကဟောတဲ့တရားတော်တော့အရေးအမြတ်လောက်ဖုံဖုံကပြောလိုက်တယ် အခုဒီရဟန်းတော်900ကိုမြတ်စွာဘုရားဟောတဲ့တရားကိုအရေးမြတ်ကိုဘုမုံကမပြောလိုက်ရဘူးစောစော။အဲ့ဒါလေးကိုခုနေနဲ့ပြောနော်။တို့ရဟန္တာဖြစ်သွားအောင်ကိုဆွမ်းဆောင်နိုင်တဲ့ဆွမ်းဆောင်ကြီးမြင့်မာတဲ့ဒီသေတနာလေးကောင်းနေတော်တော်ကောင်းနေတရားကျင့်ကြတာမဟုတ်ပါဘူးလေ။အဖျားပြီးတော့ဥပမာများဆိုတဲ့ကောင်းစဉ်အဲ့ဒီဂါထာလေးကိုဘုမုံဟောထားတယ်ရှိ။သူဂါထာလေးတစ်ပုဒ်ထဲမှာပဲဥပမာလေးကြီးထက်နေလူတွေရဲ့စိတ်ဆိုတာဥပမာနဲ့ပြောလိုက်ရင်ပိုးပြီးတော့ နားလေလွှဲတယ်စိတ်ထဲမှာရှင့်ရှင့်လင်းလင်းရှိတယ်မျက်စီထဲမှာမြင်းလာသလိုမျိုးကိုထင်းလာသလိုမျိုးကိုနားလေလွှဲတယ်နားလေလွှဲရုံမြမကပဲ ਨੇ စိတ်ထဲမှာမှတ်မိနေသေးတယ်စွဲသွားစီပဲဥမာလေး ਨੇ ပြောလိုက်လို့ရှင့်ကပ်ပြီးတော့မှတ်တာစိတ်ကဗာလေး ਨੇ တူတယ်လို့မှတ်ထားလိုက်တယ်အေးဗာလေး ਨੇ တူတယ်ဆိုတာလေးကထပ်ပြီးတော့တင်ညာကိုအားကောင်းစီတယ်နားလေじゃမယ်ထင်ရနော်အေး ကုံဘူပမာန်ကာယမိမှဝိရိတ်တော်ဟာနဂရုပမာန်စိတ်တမိတာထပိတတော်ဟာယောဋိဌမာရပညာဥဒေနဈိတင်္ဆရခိအနိဝေဒနောတိယကုံဘူပမာန်ကာယမိမှဝိရိတ်တော်ဟာအိမှန်ကာယအီခန္ဓာကိုအတဘောကြီးကိုကုံဘူပမာန်ကွဲပြက်လွယ်တဲ့အဲ့တွဲကြောင့်မြေအိုးတစ်လုံးနဲ့တူသည်ဟု၍ဝိရိတ်တော်ဟာနားလေထားရမယ်သိထားရမယ်တို့တို့ရထားတဲ့ဒီယုတ်ခန္ဓာကြီး နော်သူစိတ်ခန္ဓာကိုမပြောသေးဘူးယုတ်ခန္ဓာကြီးကိုအရင်ပြောတာယုတ်ခန္ဓာကြီးကိုဘာနဲ့တူတယ်လို့ဖုံဖုံတို့ကောင်းကောင်းနားလည်ထားရမှာလဲလို့မြေဦးနဲ့တူတယ်လို့နားလည်ထားတဲ့မြေဦးဆိုတာအလွန်မှကွဲလွင်တယ်ဓာတ်ကြီးဆိုရင်တော့သူကရုတ်ခွေလေးတော့တင်ထားရတာဒီတိုင်းထားရင်တော့သူ့ဝိဉဲ့နဲ့သူ့ရဲ့ဖင်ဟာကြာကြာမခံမှုအက်သွမ်းလာဟုတ်လားယူရရတယ်တိုက်ပြီးခိုက်ပြီးတာနဲ့ခွက်ကနေသွားတာပဲဟုတ်လား အဲ့လိုပဲဘုဘုန်းတို့ခန္ဓာအိမ်ကြီးကိုဘာနဲ့အခြေခံတိဆောက်တာဆိုရုပ်နဲ့နာနဲ့တိဆောက်တာကနာန်ဆိုတာကယုတ်ကိုအမိပြုတ်ပြီးတော့ဖြစ်နေတာရုပ်ပြစီရင်နဲ့နာကလည်းပဲဒီမှာကိန်းလို့မရတော့သဘောပေါက်လားဒါយူးយူးလေးဘုဘွားပြောပြတာအဲ့တော့ဒီနာရဲ့မိရာဒီယုတ်ခန္ဓာဒီအိမ်ကြီးကိုဘယ်ပုံစံတိဆောက်တာဆိုအလွန်ကွဲပြက်လွယ်တဲ့အနေအထားမျိုးနဲ့တိဆောက်တာနော်အန္တဗူဒာဥတလုံးနဲ့တူတယ်လို့တောင်မြတ်စွာဘုရားဟောတာပိုးဆိုးသွားတယ်နော်မြေအိုးတယ်တောင်မှသူ့ကသူ့ဥမှာပိုးပြီးတော့ ที่อย่างเนาะอลนกวยหลွယ်ๆเป็ดหลွယ်ๆค่อยๆมาๆตีสอบด่าดามะห่อสัญญีเมียน लौशी เดตุยจ้อเมียนเลตะเมียน लौ เป็ดตอกตั้วดาเนี่ยแหละเว้ยพ่อๆတို့อ่ะจั่นเดเอ็งก็အစိပ်ဘိုင်းดิအကုန်းအကောင်းပကတိဖြစ်နေပါလဲเนี่ยဘုံငယ်လဲပြီးတော့ပျက်စီးရမှာเนาะပျက်စီးသွားပြီးဆိုတာเนี่ยဝိညာဉ်ကင်းသွားပြီးဆိုတာเนี่ยခန္ဓာကိုယ်ရဲ့ရုပ်ရဲ့ဖောက်ပြန်မှုอ่ะအလွန်ကျင်းကျန်ထန်းထန်းဖောက်ပြန်အနှံ့တောင်မခံနိုင်တော့ဘူးကြည်တောင်ကြည်မကြည်ခြင်းတော့ဘူးဒါကြောင့်မြန်မြန်မလုပ်ပြီအမိရှုပ်ပြစ်လိုက်ရ ရုပ်ခန္ဓာတိ ᱥ ောက်တာပုံကိုဘုံဘုံတို့ပြည့်စည်လွေတယ်ဆိုတာကိုတိ့ဖို့နော်ဒီမြေအိုးနဲ့တူတယ်ဆိုတဲ့ဥမာလေးကိုထဲထဲဝှန်ဝှန်ခန်းစားလို့ရဖို့အတွက်တခင်းလဲကိုရုပ်ခန္ဓာကြီးဘလူးတိ ᱥ ောက်တာလဲဆိုတာကိုအများကြီးလည်လာတဲ့ကာယကတာတတိပဋ္ဌံကာယကတာဥပဒ္ဒနာတတိပဋ္ဌံဟုတ်လားကာယဥပဒ္ဒနာတတိပဋ္ဌံဒီဥစ္စာတွေထဲမှာမျက်စွာဗျာအများကြီးဟောတာအသူသည်ဖြစ်ရတိကူလမနတိကာရပပ ခနာကိုရုံရှာဆက်ဆုပ်ပွဲရှူတော့အနေထားကညစ်တဲ့နေမှာယေဇဝဗေဟာဒီခနာအိမ်တိဆောက်ထားပုံကိုအသိစိတ်ဟောတာ။နော်အယိုးအမားကနေရာမှာစိုက်ဆောက်ပြီးတော့အယိုးတွေတစ်ခုနဲ့တစ်ခုဗားနဲ့ဆက်ထားတာဖွဲ့ဆက်ထားတာ။အယွတ်တွေနဲ့ဆက်ထားရနော်။ကိုယ်လိုဆန်လိုလှုပ်လိုပြုတ်လိုရဟုတ်လား။ပြီးရင်အချောမျိုးစုံနဲ့ဖွဲ့ဆက်ထားတယ်။အသားအသွေးနဲ့လိမ့်ကြံထားတယ်။အေးဒီူရေဘာနဲ့အုပ်ထားတယ်။တကူလုံးမှာဗားတွေဟာဆီရှင်းနေလေ။သွေးတွေဆီရှင်းနေမြင်အောင်ကြည့်ပေါ့။ ကောင်းနေမှာအုံအောင်ရှိတယ်။ရင်းကောင်းမိတ်မှာအဆုံနဲ့နှလုံးရှိတယ်။နော်ဝမ်ပိုက်ပိုက်မှာအသေးရေကိုစားသောက်ထားတဲ့အစာအာဟာရတွေထည့်ထားတဲ့အစာအိမ်နဲ့ဥတွေရှိမင်း။နော်ဆီတွေနဲ့ပြည့်နေတဲ့ဆီအိမ်တလုံးရှိမင်း။သူ့ရဲ့ဗိနားမှာဗေဆိုတဲ့တဲရက်ရှိမင်း။ဟုတ်လားနှောင်းနှားမှာကြောက်ကန်နဲ့နှလုံးရှိမင်း။ပန်ကရိယဆိုတာရှိမင်းအသေးမှာတည်ကြည်လေးခိုးနေတာရှိမင်း။ဒါပဲလေ။ဒီလိုတိောက်ထားတာအဲ့ဒါတွေမှာနော် တခုခုပြက်တာနဲ့ကျန်တာကြီးအကုန်လုံးဟာပြက်သွားတယ်။တခုပြက်တော့ကြားအလုံးပြီးဆုံးနေစာဟုတ်လား။အရေးပါတဲ့ကွဋ္ထာတာတခုလောက်ပြက်လိုက်တာနဲ့ကျန်တာကြီးအကုန်ပြက်ရတယ်။သွေးပြည့်ရင်လည်းကျန်တာအကုန်ပြက်မှာနော်။နှလုံးပြည့်ရင်လည်းကျန်တာအကုန်ပြက်မယ်။အဆုတ်ပြည့်ရင်လည်းကျန်တာအကုန်ပြက်မှာ။ဘေးရာကမှတခုတို့တခုတို့ကတဲတဲလေးမှုီးနေတာ။တခုကရိုင်းသွားတာနဲ့ကျန်တာဟာပျက်စီးတယ်။ဟုတ်လား။ဒါကြောင့်မြတ်စွာဘုရားကဒီအမှန်တရားကိုနားလည်ဖို့အတွက်နော် ကုံဘူဘမံကာယမိမံဝိရဒ္ဓဝါခန္ဓာအိမ်ဟာအလွန်ကိုွေးပြင့်လဲရတဲ့အတွဲကြောင့်မြေအိုးတစ်လုံးနဲ့တူတယ်လို့ကောင်းကောင်းသိတာသိုံသိရမှဘာမှလုပ်လို့မရဘူးပြင်လို့လည်းမရဘူးဒါကြီးကဒီတိုင်းပဲဟုတ်လားပြီးတော့ပါဆက်ပြောတော့နဂရူဘမံစိတ်တမိဒံထပိတ္တဝါအဲ့နော်စိတ်တမိဒံဣဒံစိတ်တံဤစိတ်ကိုကြာတော့နဂရူဘမံအလွန်ခိုင်ခန့်တဲ့တောင့်တင်းတဲ့ နော်တိုက်စစ်ခံစစ်အမျိ的的ုးမျိုးနဲ့ပြည့်စုံတဲ့မြူကြီးတစ်ဖွဲထပစ်တော့ပါဖြစ်စီရွေးတယ်ဟောသူ့ကြတော့ဖြစ်အောင်လောက်ရမယ်လို့ပြောတယ်။နော်ခန္ဓာအိမ်ကိုကြတော့မြေအိုးလိုပြက်၊ကွဲပြက်လိုတဲ့အရာတစ်ခုလိုနားလေထားရမှာသူ့တော့တိအောင်လုတ်ခိုင်းတာ။ခန္ဓာကိုယ်ကြီးကိုပြည့်စည်လေတဲ့ဆိုတော့ကြတော့ဗါလဲ။တိအောင်လုတ်ခိုင်းတာ။နော်စိတ်ကိုကြတော့နော်ခိုင်မာတဲ့မြူကြီးတမျိုးလိုတီဆောက်ထားရမယ်ဖြစ်အောင်လုပ်ရမယ်လို့ပြောတယ်။အဲလို့ဆိုဖုန်းဖုန်းတို့ရဲ့စိတ်ကမခိုင်မဝဘူး။ ဘလို့မခိုင်းမှတာတုံးဆိုတော့အာရုံနေနဲ့တွေ့လာပြီဆိုရင်သူကြိုက်ကြိုက်သလိုသူမကြိုက်မကြိုက်သလိုသူ့ရဲ့တုံ့ပြန်မှုကပြပြခန့်နေပို့ပြီးတော့ရှင်းအောင်ပြောရရင်ကောင်းတဲ့လောကဓာတ်နဲ့တွေ့ရင်ဘုံဘုံတို့ကပုံပုံရွှင်ရွှင်နဲ့လောဘသဘောနဲ့တက်ကြွတယ်ဗောနະမကောင်းတဲ့လောကဓာတ်နဲ့တွေ့လို့ရှင်ညှိုးညိုးငယ်ငယ်နဲ့ဒေါသသဘောနဲ့စောက်နစ်တယ်ဘုံတို့ကအတဲ့အကျနဲ့တွားတယ်ငြိမ်မှုနဲ့တွားတာမျိုးဘူးလှုပ်ခတ်မှုနဲ့တွားတာအဲ့လာကိုပဲပြောင်းညံ့နေလို့ခေါ်တယ်တကယ်ဟုတ်လား ဒါမြေစွာဘုရားစိတ်ကိုမပြောင်းညံ့စေနဲ့ဘလို့အာရုံနဲ့တွေ့တွေ့ဘလို့လောကဓာတ်နဲ့တွေ့တွေ့နော်တုံ့ပြန်မှုကိုနှစ်မျိုးနှစ်စားမကွဲစေနဲ့တိမှုညံပြညာဖြစ်အောင်စ조사ဖို့ဆိုရဲရည်ရဲချင်းနဲ့စိတ်ကိုဘာနဲ့တူအောင်လုပ်ရမယ်လို့ပြောတာမြူကြီးနဲ့တူအောင်လုပ်တာအာ့တဲ့မြူကြီးကခံစင်လဲကောင်းတယ်နော်ဆန့်ကျင်ဘက်ယန္တုတွေလာတိုက်မယ်ဆိုရင်လဲတောင်းတရုံသူ့ကိုအနိုင်တိုက်လို့မရဟုတ်လား ပြန်ပြီးတော့ဆန့်ကျင်မဲ့ရံသူကိုတိုက်ခိုက်နှိုင်းစွမ်းနဲ့လေပြည်ုံတယ်တိုက်စစ်အင်္ကာရရနဲ့လေပြည်ုံတယ်ဒီလိုမျိုးကြီးမင်းဖြစ်ပဲဆိုလေမြို့ထဲမှာရှိတဲ့လူဟာလုံကြုံဝယ်ပေါ့နော်အဲ့လိုပဲခမုန်းတို့ရဲ့စိတ်ကလေးကိုကောင်းတဲ့အာယုန်နဲ့တွေ့လေပဲเนาะကြာရှုံးမသွားအောင်လောဘနဲ့ကြာရှုံးမသွားအောင်မကောင်းတဲ့အာယုန်နဲ့တွေ့လေပဲဒေါသနဲ့ကြာရှုံးမသွားအောင်စိတ်ကိုခိုင်ခံအောင်ဘာလို့ထားမှာတုန်းတိဆောက်ထားရမင်းတဲ့စိတ်ကိုရင့်ကျက်စေရမယ်ပေါ့လူငယ်တွေနားလဲအောင်ပြောရလို့ရှိရှင် ခနာဂူကြီးကိုတော့ပြည့်စည်လေတဲ့အတွဲကြောင့်မြေဦးတလုံးနဲ့တူတူကောင်းကောင်းနားလေထားရမယ်။အဲ့ဒီနားလေမှုကိုလည်းမြင့်တင်ထားရမယ်။စိတ်ကိုကြတဲ့ဘါတော့ခိုင်ခိုင်မာမာတည်ဆောင်ထားရမယ်။ဥပမာတွေနဲ့ကြည်ပြောတာနော်။ပြီးတော့မှပြောတော့။နော်ဂုံဘူးပမှန်ကာရမိတ်မဝိရိဒ္ဓဝါနဂရူပမှန်စိတ်တမိတ္တဝါရောဒီထမာရံပညာဥရိနာရောဒီထစစ်ထိုးကြကုန်လို့စစ်တိုက်ကြကုန်တော့တဲ့။ဘလို့တိုက်ရမှာလို့ရှစ်က โยฑีทะมารัญปัญญาอุรินะมารัญเนาะမိမိဟိုအမြဲတမ်းပူလောင်စီတဲ့နှိပ်စက်နေတဲ့မန်လို့ဆိုတဲ့กิเลสตาတရားကိုปัญญาอุรินะအမှန်အကันသိမြင်နားလဲမှုဉာဏ်ပညာဓိဥ်သော်လက်နှက်ဖြင့်โยฑีทะชิดโทย่ะแมอืมยันตูကိုလဲမြဲစွာဘုရားရွေးချယ်ပြီးခဲ့တယ်အဲ့ဒီยันตูကိုတိုက်ဖို့အတွက်လက်နှက်ကိုလဲမြဲစွာဘုရားရွေးချယ်ပြီးခဲ့တယ်ဟုတ်လားชิดไต้จาเบยันตูကိုတည့်ရမှာတော့ မာဆိုတဲ့ယန်သူကိုတိုက်ရမယ်။ဘာလဲနဲ့နဲ့တိုက်ရမှာလို့ပြင်ညာလက်နဲ့နဲ့တိုက်ရမယ်။စစ်တိုက်တဲ့အချိန်မှာလက်နဲ့နဲ့မပါလို့ဘယ်ရမှာလို့လက်နဲ့သာတဲ့လူဝနိုင်တာเนาะဟုတ်တယ်မဟုတ်လား။မလဲကြည့်ချပဲဆိုလို့ရှိရင်တော့လက်ကလက်နဲ့သဘောမျိုးဖြစ်သွားတာပေါ့။ဟုတ်လား။လက်နဲ့စွမ်းလေတိုက်ပွဲမှာနိုင်ချီများလေ။ဟုတ်တယ်မဟုတ်လား။လက်နဲ့ကတကယ်စွမ်းထက်လေလေနိုင်ချီများလေပဲ။ ဒါကြောင့်မြတ်စွာဘုရားလက်နက်ကိုပါတစ်ခါတည်းယူပေးတာ။အဲ့တော့တိုင်းရမယ့်ရန်သူကဘယ်သူတုန်းဆိုတော့မာရလိုအဲ့ဒီမှာတုံတယ်နော်။ရောဓေထမာရံပညာဥရိဏ။မပညာဥရိဏပညာအာဥဒပညာတိဥသော်လက်နက်ဖြင့်မာရံမန်ကိုတိုက်ရမယ်။နမန်ကိုတိုက်ရမယ်။အဲ့တော့မန်ဆိုတာဘာကိုပြောအောင်ဆိုဒီနေရာမှာရာဂတောဒမောဟခိရိဒာတရားတွေကိုမန်လို့ပြောတာ။မန်ဆိုတဲ့စကလုံးရဲ့တိုက်ရိုက်အသေးပဲကသိချင်းပဲ။ဟုတ်လား။မန်ဆိုတာကဘာလဲ။သိချင်းသိမင်း မင်္ဂားပါရှိရလို့ကြား audible မဟုတ်လားဟမ်ခန္ဓာမិစုနော်ទេវဘုရားကိလေသာနဲ့ခန္ဓာမិစုမှတ်စုပြီးတဲ့ခါမင်္ဂားပြကိုဟုတ်လားနော်ទេវဘုရားဆိုတာဘာလို့မနတ္တာကိုပြောတာနော်နော်ကိလေသာမံခန္ဓာမံမិစုဆိုတော့တည်ခြင်းရလဲမံတမျိုးပဲနော်ပြီးတဲ့ခါတော့ဆိုတော့ဘဝ၄နော်အကောင်ဂျိုးအကောင်ဆူအကျိုးမြို့မြို့ကိုဖြစ်ပေါ်ရှိတဲ့ကံတရားတွေကိုအဓိကရည်ရတာပါအဲဒါတွေအသေးစိတ်ရှင်းပြလို့ရှင်တော့ခက်ခဲနေနေနော် အဲ့တော့အဓိကဒီနေရာမှာဖုန်းတို့တိုက်ရမယ်ဆိုတော့မန်ဘယ်မှန်ကိုပြောတာတုံးလို့မင်းရာဂဒေါသမောဟာကိလေသာတရားကိုမန်လို့ပြောတာဟုတ်လားဥမာတွေနဲ့ကြည့်ပြောတာเนาะမြတ်စွာဘုရားပညာကိုဘာနဲ့ဥမာပေးရအောင်လက်နဲ့နဲ့ဥမာပေးတယ်ဟုတ်လားကိလေသာတရားကိုဖုန်းတို့ကိုယ်တန်တားမှာမဖြစ်အောင်ဖြစ်လာရင်လည်းဖြစ်ချောမရှိအောင်ချိုးမအထုတ်တာကိုဘာလို့ပြောတော့ရှစ်တိုက်တယ်လို့ပြောတယ်เนาะဟုတ်လားဟိုတလုံးချင်းအသေးစိတ်ခန်းစားမယ်ဆိုလို့ရှိရင် အလွန်အရာသာရှိရှိဒီဂါထာလေးထဲမှာခံစားရတာပြီးမြင်နေဘုလားပြည့်နေနော်ခန္ဓာအင်းကြီးကိုကြတော့အလွန်ကိုယ်ပြည့်လွယ်တဲ့အတွဲကြောင့်မြေဦးတစ်လုံးနဲ့တူတယ်လို့ကောင်းကောင်းနားလည်ထားရမေးနော်စိတ်ကိုကြတော့ဘလို့လောကရံနဲ့ပဲတွေ့တွေ့မတွောမလှုပ်အောင်နော်ခိုင်ခံအောင်ဘုရားတို့ကစူးစမ်းပြီတော့တိဆောက်ထားရမေးကိုယ့်အမြဲတမ်းနှိမ့်ဆက်နေတဲ့အချိုးမေတို့ဖြစ်ဆင်းရဲပြန်မှန်းနေစီတဲ့တက်တက်ကိလေသာတရားကိုကြတော့ဘာလို့အမှာတို့ရှစ်ထိုးရမေးဘယ်လဲနဲ့နဲ့ရှစ်ထိုးရမှာတို့ပညာကြီးဟူသောလက်နေတယ်အကောပညာဆိုတာ သောယောဂီတို့ရအောင်လို့နေတယ်။เนาะအတိပေါ့။เนาะဒီခန္ဓာဟာဘယ်လိုသဘောလေးဖြစ်သွားသလဲဆိုတာဟုတ်။တိတဲ့သဘောကိုပညာခေါ်တာ။ဟုတ်လား။အခြေခံအဖြစ်ပုံကိုယ်သတ္တဝါတွေဖြစ်နေတာမို့ဘူး။တကယ်ကိုဖောက်ပြန်မှုအာရုံကိုတိမှုခံစားမှုဒီရုပ်သဘောနံသဘောတွေဖြစ်နေတာလို့เนาะအခြေခံဒီပညာကိုခိုင်ခိုင်မာမာဖုန်းတို့ရအောင်လို့ရအောင်နော်။ဒါတရားနာခြင်းအဖြစ်လဲဒီပညာရဖို့အများကြီးတောက်ကိုပြုနိုင်တယ်။ကိုယ်တိုင်လက်တွေ့ယုံဉာဏ်ကိုတဲ့တဲ့ကြည့်တဲ့ဤနဲ့လဲပဲ 哦ဟုတ်သားပဲပုဂ္ဂိုလ်တတ်တော်ကမပါတဲ့တဘာဝတက်တက်ပဲဖြစ်နေတာလို့မတိနိုင်မို့လားတိနိုင်ရနော်ပြီးရင်ဒီတဘာဝတရားတွေကလည်း phantsin လို့ဖြစ်နေတာမို့အเจ้าမဲ့ဖြစ်နေတာမို့ရှိရှိရုံဏ်ကိုအเจ้าခံပြီးတော့နောက်နောက်ရုံဏ်အသည့်အသည့်ဖြစ်ပေါ်နေခြင်းမျှပဲလို့အเจ้าဂျူသဘောကိုတိရင်လေဒါလည်းဗါလဲပညာအဲ့လိုရုံတဘာဝနံတဘာဝအเจ้าဂျူဆက်ဖြစ်ပေါ်နေတဲ့ဒီအနေအထားတွေဟာဘယ်လိုသဘောတွေတွန်းလဲလုံးဝမတီမြဲတဲ့သဘောတွေပဲပျောက်ကွယ်လိုက်နေတဲ့သဘောတွေပဲဟုတ်တယ်မို့လား อี้สงไล่เนี่ยบ่ามาเท่งดาโลเหมียวกองๆสู่ๆไฉ่ๆไม่ไฉ่ๆปีดาเวอกงปีดวาดาจีเวเอริปีดวาดาโวพะมงโนฮามะปีดีบูเวเท็นเนดานโกนโกใต้เมโลเท็นเนดาดีไต้ดีไต้เมโลเท็นเนดาตะแกไอตัยโฮ่ยดะล่ะมะโฮ่เนาะซอโซฮามีชิรอวอะคูฮาอะคูเวอะคูฮาละเวเย็ดดีเนดามะโฮ่ดีโลเวต๊อเนดาห่อล่ะเอริอะนีสะตะโบโกตีเยนดาบาโดปิญญาเนเนปูเมญลา ဒါကြောင့်ဒါရီကကောင်းမှုနဲ့သဘာဝတွေမှုလို့ဥပ္ပོ་နားလေလာမင်းချင်းဒုက္ခသဘောကိုသိလာ။အော်ဒီသဘာဝကြီးကိုဘယ်သူမှလည်းကြောင်းလဲလို့မရပါလား။နော်မကြိုက်လဲပဲဒီတိုင်းနေရတာဘာလား။ဒါကြီးရဒီတိုင်းပဲသူ့သဘောကနည်းနည်းလေးမှာသူကနော်နောက်ဆုတ်မပေးပါလားလက်လျှော့မပေးပါလား။အာနာလို့လဲပဲအနည်းစဒုက္ခအနည်းစဒုက္ခမဖြစ်ဘူးလို့မရှိဘူး။တို့သူပြည့်ချင်ကြပြည့်တာပဲ။ဟုတ်တယ်မဟုတ်လား။အနတ္တသဘာဝသူ့သဘောသူဆောင်းပြီးတော့သွားနေတာငါဘာမှဝင်ဆက်လို့မရပါလား။ ငါဆန္ဒဟိုတူကလိုက်လောဘုံမပြောနဲ့တိတောင်မတိပါလားလို့ဖိုးဖိုးတို့နားလေပို့လို့တယ်အဲ့ဒါပါတို့အနတ္တเนาะအဲ့ဒီအနေစာဒုက္ခအနတ္တကိုတိပြင်ဆိုတာဝိပဿနာညာကိလေသာညာသူကိုတိုက်မဲအခါမှာအသုံးပြရမယ့်လက် net ဆိုတာအဲ့ဒါမှာเนาะတမ္မရူပပြေခြေညာအိစီယပြေခညာဝိပဿနာညာဟုတ်လားအဲ့ဒီညာပညာကိုထက်မြင်အောင်သွေရင်းဖြင့်တစ္ဆာလေးပါးကိုမြင်ပိုင်းခြားပြီးတော့တိတဲ့အရှင်းကိုရောက်မယ်ဆိုရင်တော့ကိလေသာဟာသူ့အရှင်းနဲ့သူအဲ့ဒီချိန်မှာအမြင့်ပြတ် ဒီเบียร์သို့သောငျမ်းပြညာဒီนามတူပါပိစေတာတို့วิปัตตนาတို့ပြัญญาတို့နဲ့เปတယ်ဆိုတာကြတဲ့တူတတဲ့ငါပဟံခေါ်တာပေါ့နော်เปเสียအเจ้าလေးတွေရှိရှိနေတဲ့အချိန်မှာပယ်လိုက်တာအနေစားလို့မြင်ချင်းတိဥသောကြောင့်သောတော့တာမဖြစ်ဘူးမြင်တဲ့အတွက်ကြောင့်ပယ်နေတာเนาะတတဲ့ငါပဟံဆိုတာအဲ့ဒါကိုပြောတာเนาะအเจ้าတရားလေးတွေရှိနေတဲ့အခိုက်မှာပယ်တာအခုวิปัตตนาမရှိတာနဲ့အခုကြီးလေတာကပြောင်းပြီးတော့ဖြစ်တယ် ဒီသစ္စာလေးပါးကိုသိပြီးတော့မ ện ဏ်ဖုန်ဏ်ရပြီးတော့ပယ်တဲ့အပေမျိုးကြတော့အဲ့လိုအပေမဟုတ်ဘူးကြာတော့ဘာခေါ်တော့သမုတ်စီရပဟံလို့ခေါ်တယ်ဟုတ်လားအမြင့်ပြယ်ပယ်တာပေါ့เนาะအရှင်းလိုက်ရှင်းလိုက်သူကပယ်တာလေးဆင့်ဒါပေတို့ကြောက်ပါနဲ့ဟုတ်လားတောတပတိမ ện ဏ်ဖုန်ဏ်ကပယ်တာပါအကုန်လုံးဘုဒ္ဓတာတွေရှိကြပါလေအဲ့လိုပြောရင်တော့ဘာလို့ပညာဆိုတာလောဘတောဒါမောဟကိုเนาะတိုက်ခိုက်ဖို့အတွက်ဘာလဲလက်နဲ့ဟုတ်ပြီနော် အဲ့မှာဘယ်နှမျိုးတောင်ရှိသွားပြီတော့တော့ခန္ဓာကိုယ်ကြီးရမြေဦးနဲ့ဒူတယ်စိတ်ကိုကြာတော့မြူရေးလို့ခိုင်မအောင်တီဆောအောင်ပဲပညာကတော့လက်နှက်ဖြစ်တယ်ကိလေသာကတော့တေမင်းဖြစ်တယ်ဟုတ်လားကိလေသာမဖြစ်အောင်လုပ်တာဟာရှေ့တိုက်ခြင်းဖြစ်တယ်ကိလေသာဖြစ်သွားပြီဆိုရင်ရှေ့ရှုံးပြီအမများစဉ်းစားလို့ရရနော်အဲ့ဒီမှာဆက်ပြီးတော့မြတ်စွာဘုရားပြောတယ်ဇီးတင်္ဆရခိအနိဝေဒနောသိရအလွန်ကြည့်စုံနေဒီစကားလေးကဇီးတင်္ဆရခိ အောင်အပီးတီကိုလည်းပဲစောင်းရှောက်ရမေးတဲ့စစ်တိုက်တဲ့အခါမှာအောင်ဘွဲရတော့ကိုယ်ရဲ့စွမ်းရည်တတိပေါ်မူတည်ပြီးတော့ရမှာပဲလေဟုတ်လားအဲ့လိုအောင်မွေးလေးတွေရလာပြီးအောင်မြင်မှုလေးတွေရလာပြီးနားလေမှုလေးတွေရလာပြီးဆိုရင်ဒါလေးကိုမပြည့်စီးအောင်ဘာလုပ်မလဲစောင်းရှောက်ရမေးတဲ့အဲ့ရောက်ရီတို့အခုဒီမှာလာပြီးတော့တရားထုတ်ကြတယ်ဒါကအခိုက်အတန့်ပဲလေပြီးရင်ကိုယ်ရင်ကိုပြန်ရမှာပဲလေဟုတ်လား ကိုယ့်ကိုပြန်တဲ့အချိန်မှာဒီမှာရထားတဲ့အောင်မြင်မှုလေးကိုအိမ်ရောက်တဲ့အခါကျတော့ပျောက်သွားတာမျိုးမဖြစ်အောင်မလုပ်အောင်လို့စိုးစားရမယ်။ဒါဥမာပြောတာပါဘုံဘုံကဟုတ်လား။ဆုလိုတာကကိုယ့်ရဲ့ရရထားတဲ့အောင်မြင်မှုလေးကိုမပျက်စီးအောင်စောင့်ရှောက်လို့ပြောတာကကိုတိထားတဲ့အတ္တိကလေးကိုဖြောင့်ဖြတ်မပစ်လိုက်နဲ့ဒါလေးကိုအမြဲတမ်းဘုံဘုံတို့ကဥထားရမယ်ပေါ့နော်။ကြီးထွားအောင်လုပ်ရမယ်။မပျက်စီးစေနဲ့လို့ပြောတာ။ဟုတ်လား။ဇီးတင်စရခိပြီးတော့မှပြောတော့အနိဝေဒနောတိဟာအလုံးကိုဘုံဘုံကသဘောကျတယ် အဲ့ဒီဝေဒနာတို့တည်ရဆိုဗာပြောအောင်ဆော့ဒီရှားတာတဲ့အောင်မြင်မှုကိုတာယာရှင်မှုမှုလည်းမဖြစ်ねတဲ့လူလူသေးမရှိမြက်ဆိုတာပြဆုံးမှာတော့စစ်တိုက်လိုခိုင်းနေအောင်မြင်အောင်လုပ်လို့ပြောတယ်အောင်မြင်ပြီးရင်လဲအဲ့ဒါကိုထိမ့်သိမ့်လို့ပြောတယ်ပြီးရင်မတော့အဲ့ဒီအောင်မြင်မှုကိုလဲမရင့်မှုねတဲ့ငါတည်တယ်ဟိုလူတွေမတည်ဘူးဟာဟန်တည်တယ်အတိတ်တခုကိုဘာလို့လာရတော့ရှင်မှုပြီးတော့ဟိုမန်နဲ့မလိန်ကြံစေねဗောဒါပြောတာ ဟုတ်လားဘလို့ကြည့်စုံလုံးဒီကဒါလေးအဲစောစောရန်တော်ငါးရာဘာဖြစ်သွားတာရောရန်တာဖြစ်သွားတာเนาะဖြစ်ထိုက်တယ်เนาะအလုံးကိုမှဟိုအချက်ကျကျစနစ်တကျမြက်စွာဘုရားဟောတာဟုတ်လားတောင်တေတနာလေးတွေကို나ယူဖို့ဘုံဘုံကဒါဟိုတရား나သိနဲ့ဆိုတာလေးကိုပဲပုံပုံဖျက်ပတ်ပြီတော့ပြောနေတာပါဘုံဘုံကနော်ဖျက်ပတ်ပြီတော့ပြောတာဟိုလိုဖျက်ပတ်တာပြောတာမဟုတ်เนาะဟုတ်လား ဘက်ကနေပြောကြည့်ပြောဒီဘက်ကနေကြည့်ပြောအဓိကတော့နားလည်မှုတစ်ခုကိုပြပြပြင်းပြရသွားစေခြင်းနားလည်နားလည်မှုပါတရားနာတဲ့နေဆိုရင်နားလည်မှုဟုတ်လားဘုံးဆိုဒေသနာတွေကအလွန့်အလွန်ကောင်းမွန်လုံနော်တရားဟောတဲ့ရည်စွဲလည်းမပြောရရဘူးတရားဟောတဲ့နေရာလည်းမပြောရရဘူးအင်းတရားနာတဲ့နေဆိုတာကိုစပြောရတယ်စိတ်ကအဲ့ဒီထက်ရောက်သွားမနိုင်ဝတ်တောင်ကြောသွား ဟုတ်သားဒီလိုတစ်ခါမှမဖြစ်ဘူးလို့ထင်ပါလေ။နက်ခွါပဲဗိနေရရရှိတော့ဟမ်71 71ရဲ့အင်္ဂလိပ်လို့71ရဲ့နော်အင်းအင်းတော့เนาะဆရာလေးအခိမန္တ္တိတီထောင်တာတဲ့တုံညတဓမ္မရန်တိတရားရိတ်တာဟုတ်ပြီနော်တရားရင်တရားစက်ခအဲဒီလောက်ဆိုရင်ခေါင်းတို့တစ်ချိန်မှာဒီတရားကိုလေဖွင့်ပြီးတော့နားထောင်တယ်ဆိုလို့ရှင် နာတော့လည်းလွယ်သတိခြင်းပါပဲလေအိုးစုတစ်ခါလေးတရားလာတယ်ဆိုရင်အော်ဘယ်တော့မှမဟောတာလည်းမသိဘူးဒီဇာတော့ဗျဘယ်အနာဟောတာလည်းမသိဘူးဆိုတာလေးသတိခြင်းစိတ်ကနော်ဒါမှဖြတ်ပြီတော့ပြောတာဟုတ်လားဘာလို့တရားနာသင်းတာတော့ဆိုတာလေးကိုအကျိုးသိအကြောင်းသိဘုံဘုံဟာပြောပြနေတာတော့ဒေသနာတွေကကောင်းမွန်လွန်းလို့ကြည်စုံလွန်းလို့အတိဉဏ်ကိုဖြစ်ထွန်းစေနိုင်လွန်းလို့တရားနာသင်းနေလို့ပြောတာဟုတ်လားအဲ့ဒါဘုံဘုံဟာခုတရားဟောမှာဆိုတော့ ပါဟိုမယ်လို့စိတ်ကစိတ်ကူးလာတော့ဆိုတော့အင်းတရားနာတဲ့နေဆိုတာလေးကတော့နည်းနည်းပြောမယ်ဟုတ်လားအဲဒါပြရင်ဘလို့တရားမျိုးနာမလို့ဆိုတာလေးကိုတော့ကြာကြာပြောမယ်လို့အောက်မိတာခွတရားနာတဲ့နေဆိုတာကိုပြောရင်းနဲ့အချင်းကတော်တော်စားနေပြီဟုတ်လားအဲ့တော့ဘယ်တရားလေးဟောမလို့ဘုံကစိတ်ကူးထဲတာတော့ဆိုတော့ဟိုမြတ်စွာဘုရားရဲ့နော်ဒေသနာတော်ရအမှာကျွန့်ကျင်ပိုင်နိုင်တဲ့အနေထားလေးကိုနော်တိသာထင်ရှားစေတဲ့ဂါထာလေးတစ်ပုဒ်တူတူလေးနဲ့ကျင့်ပြက်နဲ့ แน่ๆแหละပြောလို့မကုန်နိုင်တဲ့အသေးသေးလေးကိန်းနေတဲ့ကာတာလေးတွေပေါ့အဲ့အမျိုးလေးတွေကိုခမောင်ကကိုယ်တိုင်ရွတ်ပြီးတော့ပြောရင်စိတ်ထဲမှာဗာလေးရဖြစ်ဖြစ်လောက်ဆုံးသူများတို့လည်းအလွန်ရားစေခြင်းတယ်ဒီတော့လောက်ကောင်းတာလေးကိုတူတူလေးဓာတ်လေးကိုလှုပ်စားလှုပ်ထားဆမ်းပါအကြက်ထားဆမ်းပါဆောင်းထားဆမ်းပါတချို့ကอืมကာဒီအရည်ရဖို့တော့တိတ်မလွယ်ပါဘူးကိုနေတာနဲ့ဝီးလိုချွက်ထင်းတာခမောင်စီတည်းကဝီးတယ်လို့မထင်ဘူးနီနီလေး ဟုတ်လို့တော့ဖြစ်ရင်ဖြစ်မှာပေါ့လေဟုတ်လားလာခြင်းလေးအနီးလေးဟုတ်လားမလာခြင်းခကြီးဝေးဟုတ်လားကိုယ့်စီကမရခြင်းမှုရှိရင်တော့ဝေးနေမှာပေါ့ရှားခြင်းလေဆိုလို့ရှိရင်တော့လွတ်လွတ်ရမှာပေါ့ကိုယ့်စီတည်းကဒါပေါ်မှာဘလောက်တန်ဖိုးထားလဲမြတ်နိုးလဲဆိုတဲ့အ usa အရေးကြီးတာပါပဲဟုတ်လားအဲ့တော့ပဲကာထာတော့ဘုံဘုံပြောရင်လည်းကာထာလေးနော်ကိဉ္ ῡ ့ဟာတော့ကိမာနံတော်နိဿံပစ္စလိတေတတိအန္တကာရေန္နအောဏ္ဏတာပတိပန္နကဝေတ္ထာ နက္ကာတာဓဘုဟာရေဘူးရာအဖြစ်လေးပါးတာရှိတယ်တပါးဟိုအခေယရှစ်လုံးရှိတယ်များသူကအဲ့ဒါစလုံးလေး32လုံး ਨੇ တိဆောက်တာเนาะကိညုဟာတော့ကိမာနန္ဒောနိဿံပိစတိတိတိအန္တကာရေနာဩဏ္ဏတာပရိမဏကဝေတထနော်ဘာပြောတော့အတိပဲဒီကထာမှာအတိပဲနှစ်မျိုးပြောတာလေမြတ်စွာဘုရားကိညုဟာတော့ကိမာနန္ဒောနိဿံပိစတိတိတိ နိစ္စံအမြဲမပြတ်ပစ္စတိတတိစိတ်နှလုံးမှာလောင်ကျွမ်းနေသည်ဖြစ်ပါလေကဲ့။ဣန္ဒုဟာသောကိမာနံတော့ဘလိုအတွေးမျိုးနဲ့ပျော်ရွှင်နိုင်တာရောဘလိုအတွေးမျိုးနဲ့နှက်သက်ပြီးတော့နေနိုင်ကြတာရောနဲ့။ဒါပထမအဋိပ္ပယ်ပါနော်။ဒါပထမရှစ်နှစ်ပါဒရဲ့အဋိပ္ပယ်။နောက်နှစ်ပါဒရဲ့အဋိပ္ပယ်ကဘာပြောတော့ဆိုတော့အန္တကာရေန္ဏဩနဒ္ဒာအန္တကာရေန္ဏ မိုက်တိုက်ကြီးကအောဏတာကိုစိတ်နှလုံးကိုအမြဲတမ်းလွှမ်းခြုံနေပါလေကန်တဲ့။နော်ပတိပဏ္ဏကဝေတတာဘဲကြောင့်နော်မြင်စီတတ်တဲ့အလင်းရောင်တည်းဟူသောရှင်မီးကိုမရှာပဲနေတာတော့။မေကုံးနှစ်ချက်နဲ့ယက်စွာဘုရားဖြစ်စီခြင်းနဲ့စန္ဒာကိုပေါ်ထုတ်ပြတယ်လို့ဘုံကတော့အဲ့လိုခန်းစားရတယ်။နော်ပထမမေကုံးကဘာပြောရလဲ။နော်ဒီလောက်စိတ်ကိုနော်ပူနေအောင်ကြွန့်နေအောင် လောင်နာကိုခံနေရပါလဲကြတယ်မြန်မာဘလူအတွေးမျိုးတွေ ਨੇ ပျော်ပြီးတော့နှက်သက်ပြီးတော့နေနိုင်ကြတာတော့့။မိထားနော်ကိညုဟာတော့ကြိမာနေတော့နေဆန်ပစ်စလိတ္တိတတိအမြဲတမ်းလောင်ကျွမ်းနေပါလေနဲ့ဘလူလူပျော်နေတာတော့ဒဟာတွေတစ်မျိုးမိကွန်တစ်ခုနော်။တော့မိကွန်တစ်ခုကဗာပြောတော့အမြဲတမ်းစိတ်ဟာအမှောင်ထဲမှာနေနေတယ်စိတ်ကိုအမှောင်ကအမြဲတမ်းလွှမ်းခြုံထားတယ်။မတိမှုတွေမှာပဲခေါင်းကုန်တို့နေနေကြတာနော်။မတိမှုရလွှမ်းခြုံမှုကိုအမြဲတမ်းခံနေရ နော်အမှောင်ထဲမှာပဲအမြဲတမ်းနေနေရတယ်။မတိမှုဟိုတောင်ရဲ့ဆော်ဗျာဒီနေရာမှာမတိမှုလို့တိုက်ရိုက်မပြောဘူးတင်းစားပြီးလို့ပြောတယ်။အန္တကာရီနာအမိုက်တိုက်ကြီးကဖုံးတာတယ်တဲ့။အမိုက်တိုက်ကြီးဖုံးတာဆိုတော့ဘာဘာမမြင်အောင်လေ။ဘာမှမမြင်အောင်ညဖြတ်ဆိုမိပြတ်သွားနော်တကယ်ညကြီးမှောင်မဲနေ။မှောင်မဲသွားပြီဆိုတာနဲ့စိတ်ကဘာလို့တန်းတားမလဲ။ မြင်ချင်းနေဘယ်တော့ပါရှိမှမသိဘူးအချင်းထထတစ်ခုကိုထလောက်ရတော့မှဆိုဘာမှလုပ်လို့မရဘူးမှောင်မဲနေပြီလေအဲ့ဒီအချိန်မှာဘုန်းတို့အရင်ဆုံးလောရမှာမိလာမယ်ဆိုရင်မိခလို့ကိုထဖွင့်ဖို့ပဲမိကြီးရှိရင်ချစ်လိုက်ဖို့ပဲအလင်းရောင်လေးယာဖို့ပဲဘုန်းတို့စ조사ပြီးမှငါပဲသွားမယ်ဘာလုပ်မယ်ဆိုတာလောရမယ်အဲ့တော့အမှောင်ထဲမှာနေနေရတဲ့လူတွေရောက်တော့ပထမဦးစားပေးလူအချက်ကဘာလဲဆိုရင်အလင်းရောင်ပဲအဲ့ဒါကမြတ်စွာဘုရားမေကုံးထုတ်တယ်အမြင်တော့ အမိုက်တိုက်ကြီးလွှမ်းခြုံနေပါလေကေ။ဘယ်နဲ့ကြောင်အလင်းရောင်ကိုမရှာပဲနေနေတာတော့။အဲ့တော့ဒီနေရာမှာဟိုအံ့ဩစရာကောင်းတာကမီးဆိုတဲ့စကလုံးလေးပေါ့။မီးကိုမြက်စွာဗျာဆန့်ကျင်ပဲအတိပဲနှမျိုးနဲ့ဥမာတခါတည်းပေါအောင်ပေးသွားတာ။သုံးဆောင်ဆိုင်နှလုံးကိုလောင်းနေတယ်ဆိုတာဘယ်သူလောင်းဆိုမီးလောင်းနေတာပါပဲ။စိန်နှလုံးကိုလောင်းတဲ့မီးဘာမီးတုံး ຍາກະກິດໍກະກິໂມຫະກິເລົ້ອັນລົມຍ້າຍສາບແພ້ຕົງເນາະຍາກະກິຍາກະອັກຂິອັກຂິຍາມີນາແດເນາະဒီຫຼອງລີ້ເດປາລີສະກະລົງເລີ້ດີຍິນດີອອງເລົ່າດາຫູຫຼາຍາກະເຊື່ອດາບາດໍຊ້ວມັດເນາະລູຈິງກາມຍຍາຈິງກາມຍມະໂຫບໍ່ບໍ່ຢາກຢໍມະນີໄນຊ້ວເນີບີມັດໂຕຍેມັດມໍມູວ່າຊ້ວເນີບີອຸເວພິວີລີບໍມາ ဆေးရောင်စွန့်ထင့်သွားရင်ချွတ်လို့မရသလိုစိတ်ထဲမှာချွတ်လို့မရဘူးမမြင်ရမနေနဲ့ငါတော့ကုကြည့်ကုကြည့်မှဖြစ်မယ်နားဖို့ထောင်မှဖြစ်မယ်အဲ့ဒါဘာလို့ຢာကနော်များသောအားဖြင့်ຢာကဆိုတဲ့စကလုံးကိုဘုန်းဘုန်းတို့ဘုရားဘာသာဝင်တွေကတော့ဆန့်ကျင်ပဲအမျိုးသားအမျိုးသမီးအချင်းချင်းတက်မက်တာလောက်ကိုပဲຢာကလို့ဘောင်းချင်းချင်းလေးနားလဲထားတာနော်နော်မြင်းချင်းနေသည်ညဟိုလောဘတော်တော်ထက်တဲ့လောဘပါဗောနော် တော်တော့ကိုဘလို့ပြောမလို့ကြီးမားတဲ့လောဘမျိုးပဲ။တော့အာယုံကိုတော့မရမနေနိုင်ဆွဲနေတာ။ဒီသမုတ်ကိုပြောတာ။သို့သောကဒီအမျိုးသားမျိုးသမီးချင်းချင်းမက်မောတာဟော၊ຢာကားမဟုတ်ဘူးလား။ဟုတ်တယ်။အဲဒီဥစ္စာကလည်းမြဲစွာပဲဟောတရာရှိတယ်။အင်္ဂုတ္တပာလိတော်မှာ။နော်။ဒီအမျိုးသားရဲ့စိတ်ကိုမျိုးသမီးရဲ့အဆင်းအနတ်အဆင်းအတန်အနတ်အရာသာအတွေ့အထိတော့ဆွဲဆောင်မှုရှိတာမရှိဘူးလို့ဟော။ အဲ့လိုပဲမျိုးသမီးတွေရဲ့ခြေထဲမှာဆွဲမဲ့မှုတကဆွဲမဲ့မှုတွေထဲမှာမျိုးသားတွေရဲ့အဆင်းအတဲ့အနှံ့အယတာအတွေ့အထိကိုအဆွဲမဲ့ဆုံးပဲအချင်းချင်းတို့ကဆွဲဆောင်မှုအကြီးဆုံးအရာဖြစ်တဲ့တွေကြောင့်ဒါဒီยาကဆိုတဲ့စကလုံးကိုဖုန်းဖုန်းတို့နားလေထားတာအဲ့ဒီ네ပေတို့ခုမှပဲသွားပြီးတော့နားလေတာတကယ်တမ်းကအဲ့လောက်တည်းနားလေရမှာမဟုတ်တော့အာယုန်တွေကိုဒီကာမအာယုန်တွေကိုဆွဲမဲ့နေပြီဆိုရင်ဒါပါတော့ยาကပဲအခုခေတ်ဆိုရင်ဒါยาကမိကအလွန်လောင်နေပြောရမယ်ဘဲနေဘဲဘဲ ပေးပေးနားမှာလောင်နေတယ်ထင်လဲ။ဟမ်။ဖုံးမျက်နေပြန်လေးပုံမှန်လောင်နေတာဟုတ်လား။မမြင်ရမနေနိုင်မကြည့်ရမနေနိုင်တော့အချိန်ကြရင်ကြည်နေကြည်ကျင်တော့တာပဲ။တော့ లై မရတဲ့နေရာမြင်းနေယူမြယူမလားမသိဘူးလို့ချို့လို့တယ်ချို့နေ။ဟုတ်လား။ဒါပဲလေလွယ်လွယ်လေးအကုန်ရနေတာနော်။အရာဂမီလောင်နေတာ။မကြည့်ရမနေနိုင်အဲ့ဒီအချိန်မကြည့်ရဘူးဆိုရင်တော်တော်ကစိတ်ကတူတော့မယ်။ အဲ့မင်းဆိုပြပါပြောတော့ယာကအခိယာကကြီးအဲ့ဒီဆွဲမတ်မှုကမီးပဲတဲ့ဒါပေမဲ့ကျုပ်တို့ကအဲ့ဒီဥစ္စာကိုမီးလို့ခန်းစားရသလားမခန်းစားဘူးအဲ့ဒါကိုနားမလည်နိုင်ဘူးနားမလည်တာကိုပါခေါ်တော့အားရဲခေါ်တော့ပေါ့နော်နော်ညံနေတာပေါ့နော်ယာကမီးမီးမှမသိဘူးနော်ရက်စွာဖရကတော့ဘလောက်ထိမြင်တော့နတ္တိရာဂသမောအခိ ยาก็เนี่ยตู่เด้มีไม่ใช่หลุดดอกเด้ตู่อปุสงหลุดดอกห่อเด้พญาอดาอปุสงหลุดเปล่าจุ๊ดตัวณีก้องถ่ายก้องเหม๊หอดนะยาแกกิยาแกกิပြီးတော့ပါဟောดောตะกิเด้เนาะไม่จีแน่หมู่ใสไดไม่จำหมู่อ่ะมีเด้เอ๊ะอะดอเนเน้น้าเลยมั้ยทีเนี่ยเนาะอะดอน้าเลยเลยဆိုราว่าใสแท้อ่ะกูตะเก้อกูตบาวะใส่ออกน้าเลยด่ากูပြောล่ะดောตะဖြစ်เย็นปูเลยဆိုราก็ติเด้ม่อล่ะเอ๊ะไอ้เจ๋มมาน้าเลยดอกเด้ยาก็ตรงมาปูเลยรู้ติบ่มีอยู่เอ๊ะน้อมบาบามีจันทร์มอเฮกิเด้ မောဟမတိမှုဟာမီးတယ်အဲ့ဒါကြည့်တော့ပို့တောင်းမတိသေးတယ်မတိမှုဟာပူတယ်ဆိုတော့ဟုတ်ကောဟုတ်လို့လားတိတောင်းမတိလိုက်ဘူးဆိုတော့ဘယ်နှပူတော့တာတော့ဟင်စဉ်းစားနေရရမ်းကောင်းရနော်ဒီခန္ဓာကိုယ်ကြီးကဖြစ်နေတာတစ်မျိုးတဘာဝလောကကြီးကဖြစ်နေတာတစ်မျိုးကိုယ်စိတ်ထဲကထင်းနေတာကတစ်မျိုးအဲ့ဒါဘို့မောဟခေါ်တာပဲလीလုံးဝထတ်တူမကြဘူး तू တိရင်ဟာတိနေတာ तू ထင်းရင်ဟာထင်းနေတာ तू တိနေတယ် तू तू ထင်းနေတယ်အတိတွေအထင်းတွေဟာအမှန်တရားနေ မင်းစီးရသူ့စိတ်ရှိရထင်းနေတာအသာပါခေါ်တော့မောဟအဲ့ဒါအပူတွေလောင်နေလို့မြဲစွာပြဟောတာအဲ့ဒါကိုနည်းနည်းနားလေဈေးချင်းနေပုံမှန်နည်းနည်းလေးနားလေအောင်ပြောတော့နော်ပြောရင်ဒီຢာကတော့သာမောဟမီးတုံးမျိုးတဲမှာမောဟမိရကြောက်ရအောင်ဆုံးမှာ तू လောင်ပြီးမှကျန်တဲ့မီးနှမျိုးကလောင်လို့ရတာ तू မလောင်ရင်ကျန်တဲ့မီးနှမျိုးကလောင်လို့ကိုမရဘိုးဘိုးတို့ဆွမ့်မဲ့တယ်ဘာလို့ဆွမ့်မဲ့တုံးဆွမ့်မဲ့စရာလို့ထင်လို့အဲ့ဆွမ့်မဲ့စရာလို့ထင်တာကောစအမှားပဲ ဖမကျဉ်တဲ့တယ်နော်မလိုမကျဉ်တဲ့တို့မကျဉ်တဲ့စရာလို့ထင်လို့အဲ့ဒီမကျဉ်တဲ့စရာလို့ထင်တာကအမှားပဲဒီသဘာဝလောကကြီးထဲမှာမမုန်းစရာလည်းမရှိဘူးမကျဉ်တဲ့စရာလည်းမရှိဘူးတုံးတော့အဲ့ဒီအမှန်တရားကိုဖဖမတို့သိလားမသိဘူးအဲ့ဒီမသိတာမောဟပဲလေဟုတ်လားတကယ်တော့သူတို့သူတို့ဒီမှာအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်ပြောင်းလဲနေတဲ့သဘာဝတသက်သက်ပဲသူတွေမှာမုန်းစရာလည်းမပါချစ်စရာလည်းမပါဒီလိုသွားတာဒါကြောင့်ဘုံဘုံငယ်ငယ်ကစွဲနေတယ်ဆရာကြီးဦးလတ်သိန်းခေါ်တဲ့တရားလေ ယုံညာဆိုတာသဘောလေးပဲသဘောလေးတဲ့ကောင်းစိုးမရှိကောင်းစိုးမရှိကြိုက်မုန်းမပေါ်ကြိုက်မုန်းမပေါ်ပြောပြမလို့ဟမ်နားလေလားမသိဟဲ့ယုံညာဆိုတာဗါတယ်တဲ့သဘောလေးပဲတဲ့ဗါသဘောတော့ပေါပြီးတော့ပြောက်သွားတဲ့သဘောပဲဟုတ်လားယုံညာဆိုတာသဘောလေးပဲသူ့ရှင်မှာတော့ရှိသေးတာပေါ့သဘောလေးရပူတယ်သဘောအေးတယ်သဘောဟုတ်လားယုံညာဆိုတာသဘောလေးပဲသဘောလေးတဲ့ဗါတယ်စိုးကောင်းမရှိ နော်အဆိုးလည်းမရှိဘူးအကောင်းလည်းမရှိဘူးတဲ့ဆိုးကောင်းမရှိဘူးဆိုတော့တိရဲကြိုင်မုန်းဆိုတာပေါ်လို့မရဘူးတဲ့ကျွတ်လို့ဆိုးတယ်ထင်လို့မုန်းတာကောင်းတယ်ထင်လို့ကြိုက်တာဟုတ်လားနော်အချစ်တွေမုန်းနေရအဲ့ဒီအဆိုးတွေအကောင်းတွေရှိနေတယ်လို့ထင်နေလို့အကြိုက်တွေမုန်းနေရဖြစ်နေတယ်ဟုတ်လားကြိုင်မုန်းမပေါ်ပြွပြမလုပ်တယ်နော်ချစ်တာမုန်းတာမရှိဘူးဆိုရင်နှချစ်လို့လို့ရတာတွေမုန်းလို့လို့ရတာတွေချစ်လို့ပြောရတာတွေမုန်းလို့ပြောရတာတွေမရှိဘူးတဲ့ ပြောပြမှုမဟုတ်កံမမြောက်ကံမမြောက်ဇာတိမထောက်ဟာเนาะဇာတိပြတ်သွားပြီဆိုရင်ကျန်တဲ့ဒုက္ခတွေအကုန်လုံးပြတ်တယ်ဆိုပြီးတော့အနှစ်ချုပ်ကလေးပြောတော့တခြင်းလေးဆိုလိုလို့ဆိုသွားတာပဲနာဒါပေမဲ့အလွန်လေးနေတဲ့အတိပေတွေလောကကြီးတစ်ခုလုံးကိုခြုံငုံသုံးသပ်ပြီးတော့သွားအရပြောရင်ကဘာတော့မောဟမိမလောင်ရင်ယာဂမိဒေါလာမိလောင်လို့ကိုအများအဲ့မောဟမိကိုအရင်တားရမှာအခုယုံကြည်လို့တရားရှုမှတ်တယ်ဆိုတော့အဲ့ဒီမောဟမိကိုတားနေတာကိုဘာလုံနေလဲဆိုတော့အကောကိုတည်အောင်လှုပ်ရမ်း မောမီမလောင်တားနေတာ။နော်ပဉ္စရာရုဒိယတောယောက်ယောက်ချမလာဘူး။မောမီကိုပဉ္စရာကြီးနေငိမ့်ရတယ်။ပဉ္စရာရုဒိယတောယောက်ချမလာဘူး။ဒါမဲ့သတိရအရင်သွားတယ်။နော်သတိထားနေရင်ကိုတူကမလောင်ဘူး။မသိပြီဆိုလို့ရှိရင်တော့ तू ကလုံးဝအမြဲပြတ်ပေးတတ်နိုင်တယ်။ဒါကြောင့်သတိနဲ့တားရှိနိုင်တယ်။ပဉ္စရာဖြစ်ဆင်ကြဲစီတယ်ဒီလိုတွေပြောတာ။သဘောပေါက်လားဘုန်းဘုရား။နော်အဲ့လိုမျိုးဆိုပါဗျာ။ မီ I said, I so like းတွ <laughs> ေအမြ <cu> ဲတ euh မ် huh းစိတ no? ်နှလ oh, no? so ုံးကိုလောင်းနေလို့ပူနေပါလှဲနေねကျွန်းနေပါလှဲနေねဟုတ်တယ်တချို့ဘဝတွေတော်တော်ကျွန်းနေပြီဟုတ်လားတော်တော်ကိုကျွန်းနေပြီနော်မျက်နာကြည့်လายနေသိတယ်တချို့နော်လောင်းအလောင်းလောင်းမများတဲ့အခါကျတော့ဘာဖြစ်နေတုန်းကျွန်းနေနော်ဆွေးနေနော်ခဏလေးထိလိုက်တာနဲ့ရောဆိုပျို့ချတော့မလိုမျိုးဘာမှခိုင်မာမှုမရှိတော့ဘူးနော်အဲ့လိုကြီးလောင်းနေပါလှဲနေဘာလို့လို့မြန်ဒီမီးကိုမငိမ့်မဲနေထားတာတုန်း အဲ့ဒါကိုမြန်ဆန်ပါဗျာမိငိမ့်စီနေတာလေးကိုဘယ်လိုပြောတော့ငိမ့်လို့တိုင်းရင်မပြောဘူးနော်ဘလိုတွင်းနဲ့မြောနိုင်တာတော့လေအော်အလိုလေးမေးတာအဲ့ဒါကိုဖုန်းကသဘောကြတာတော့ဒေသနာကိုသဘောကြတယ်ဆိုတော့အဲ့ဒါကိုပြောတယ်ဟုတ်လားမိဒီလောင်နေတော့လောက်ပူးနေပါဗျာဘလိုလုတ်ပြီးတော့ပြောနိုင်တာတော့ဘာရင်းနေမြန်ဘလိုအတွေးတွေနဲ့မြန်နှစ်သက်နေတာတော့ဒီစိတ်ကဖះမေးတာကိုမြန်ဖြီးရရင်တော့လောင်မတ်မသိလို့ပါဗျာလို့ဖြီးဖို့ပဲရှိရင်ဒါပဲဟုတ်လား ပူရာဟိုပူမမ်းလည်းမသိဘူးလောင်းတာဟိုလောင်းမမ်းလည်းမသိဘူးလောင်းမောကိုကိုဒုက္ခတယ်မှာမသိတဲ့အခါကျတော့ပြောနိုင်တာပေါ့ဒီလိုမျိုးလေးနော်အဲ့တော့ဒါပါပြောချင်တာတော့မီးကိုနှိင်းလို့ပြောတာနောက်တမီကမှာပြောတာနောက်တမီကအလင်းိုလ်ဖြစ်စေတဲ့အရာဟုတ်စိုးတော်ကမီးကိုပေးတဲ့ဥပမာကနော်ကျွန်းစီတဲ့ပူစီတဲ့ဖြက်စည်းပြစ်တဲ့ဆိုတော့ရှုတော်ကကြည့်ပြီးတော့မီးကိုကြိလေတာနဲ့ဥပမာပေးတာနောက်ထပ်ရှာခိုင်းတယ်လေဖခင်မီးကိုပဲရှာခိုင်းတယ် ဘာဘူးလို့တော့ဆိုတော့မှောင်နေလို့မိမှာအလင်းရှိတယ်ကိုဟောနောက်တမီကြတော့သူကဘာကိုညှွမ်းတာလဲဆိုပညာကိုညှွမ်းတာအရင်မိရဘာကိုညှွမ်းတာတော့ခိလေသာကိုညှွမ်းတာတော့နောက်မိရပါတော့ပညာကိုညှွမ်းတာအဲ့ပညာရှာဖို့လည်းပဲမျက်စွာပဲကဘာကိုကြောင်းပြတော့ပညာဘာကြောင့်ရှာခိုင်းတာဆိုမှောင်နေတယ်မင်းတို့ကမှောင်နေတယ်ဒီတပုတ်ပြောတာတော့အဲ့ဒါမှောင်နေဆိုတာဘလို့တောင်ပြောတာလဲအန္တကာရဏ္ဍအောဏ္ဍာအမိုက်တိုက်ကြီးလွှမ်းခြုံထားတယ်တဲ့ ဥလေးထဲမှာငှက်ကလေးရှိတယ်။အဲဒီဥကုံလေးကမထွက်ရမချင်းဒီငှက်ကလေးရဲ့ကဘာဟာဒီဥလေးပဲ။ဘာမှမမြင်ဘူးเนาะခြေလေးမဆန်တာလက်လေးမဆန်တာမှောင်မဲနေ။တော့အမေကဝှက်ပေးတယ်ဟုတ်လား။အဲအချိန်လေးကလည်းကြာလာတယ်အငွေလေးလည်းပေးတယ်ဆိုဥကုံလေးကတဖြည်းနဲ့ပေါ့ပြီးတော့လှုပ်သေးလေးတွေခြေသေးလေးတွေထိုးပေါက်လိုက်တဲ့အခါမှာအော်ပြင်ပလောကကြီးကိုမြင်ရတယ်။အကိုကအဲ့လိုလှုပ်နေတာ။တော့အမှန်တရားတည်းဟုတ်တော့ပြင်ပလောကကြီးကိုမြင်အောင်เนาะ ကိုဘောဟောကိုလုံးလွှမ်းခြုံထားတဲ့မတိမှုဘလို့လာတော့ထို့ဖောက်ဖို့စူးစားနေတာမျက်စွာဖ ያ ပေးတဲ့နီးမှန်လမ်းမှန်အုံပြူပြီးတော့အဝိဇာဥကွန်ကိုထို့ဖောက်ဖို့စူးစားနေတာဟုတ်လားအဲ့ဒါကိုပဲပါတော့မျက်စွာဖ ያ အလင်းရောင်ရှာဖို့ရည်ရွယ်ချက်နဲ့ပြောတာအလင်းရောင်ရှာလို့ဒါရိုက်မပြောရမှာနော်အဲ့ဒီမှာလဲအမှောင်ထဲမှာနေနေဘာလို့လို့လဲအလင်းကိုမရှာတာတို့ဒါမျက်စွာဖရဲ့တည်သေးနာထဲမှာဘုံမှခန်းစားရတာလေးကိုဘုံကတိတိခွခွပြောနေတာနော် ပေအတန်လေးပါနေတော့ဆိုညီးတဲ့အတန်ပါနေတယ်ဟုတ်လားညီးညီးတာပြောရတာခက်လွန်းလို့ညီးနေတဲ့သဘောဟုတ်လားတတ္တဝရကြီးရဲ့သဘောနဲ့ဒေသနာရဲ့သဘောကလည်းလည်းအလန့်啊လည်းလည်းဝေးတီးတီးရှိတယ်သိလားသဘောပေါက်လားဖုန်းပြောတာနော်ဒီလောက်ပူနေတာမြန်ဘယ်လိုသိကူးနေမြန်ပျော်နေတာတော့ဒီလောက်မှောင်နေတာဘာလို့အလင်းကိုမရှာပဲနေတာတော့ဘာပေပေအတန်လေးပါနေတော့ညီးတဲ့အတန်လေးပါနေရနော်တို့ဒီဟာကိုနားထောင်လိုက်တာနဲ့ ဖယာ them, းက no ဘ oh, yes? okay? okay? yes ာဖြစ်စီကျင်းနေလဲဆိုတော့ဘုံတို့ထိုက်တဲ့တဲ့ညံရှိရင်မသိနိုင်ဘူးလားဖယားကဘာဖြစ်စီကျင်းနေတာတို့ပူရမီးကိုညှင်းစီကျင်းနေတာလင်းတဲ့မီးကိုရှားစီကျင်းနေတာအဲ့ဒါဘုံဘုံဟောတာရှိတယ်ပူသောမီးကိုညှင်း၍လင်းသောမီးကိုရှားပါအဲ့ဒီကထာလေးကိုခြိခံပြီးတော့ဟောတာအဲ့ဒီတော့ဘာလို့ပြောတာကတော့မှတ်မိတော့ဘူးအဲ့ဒါတရားကလည်းတစ်ခါဟောတာနဲ့ဟောတာဘလို့မှသူကတူလို့မရဘူးเนาะဘို့ဆိုသူကအလွန်ချေပြန့်တဲ့အသေးပေတွေကိန်းနေတာဖြစ်တဲ့တဲ့ကြောင့်ခြိုက်သလိုတွေးပြီးတော့ ရှုတော့မြေမြောရတယ်ပြောလို့ရတယ်နားလေဖို့လိုရနော်ဘယ်တော့ရတာရှိတော့ဒီကားသားလေးဟိုဒါကြောင့်မြတ်စွာဘုရားဒီသနာအရာမှာဘယ်တော့ကြွန့်ကျင်တော့ segala လုံးအတုံးတုံးမှာဘယ်တော့လိန်မှာပတ်နေတဲ့တုံးနှဥ်ဥပမာပေးတဲ့နေရာမှာဘယ်တော့ထိရောက်တဲ့တုံးဟုတ်လားစဉ်းစားတော့မီးတစ်မျိုးတည်းကိုပဲမြတ်စွာဘုရားဆိုလိုခြင်းနှစ်မျိုးနဲ့ဥပမာပေးသွားဟုတ်လားပထမမီးရပါလေကိလေသာမီးဟုတ်လားဒုတိယမီးရပါတော့ပညာမီး ပထမမိဟနှိမ့်တတ်ရမယ်မိနော်ဒုတိယမိဟရှားဖွေရမယ်မိဒါကြောင့်မိနှိမ့်ဖို့လည်းစူးစမ်းရမယ်မိရှားဖို့လည်းစူးစမ်းရတယ်တမိနှိမ့်မှုစူးစမ်းရမယ်ဆိုတော့ဆိုတော့အတရားအချိန်အရနည်းနည်းပဲကြံတော့တယ်နည်းနည်းကြံတဲ့ချိန်လေးမှာပြုတ်လိုက်ဦးမယ်ဟုတ်လားမိကိုအကြံပြင်းဖို့မနဲ့မျိုးပြောတော့သုံးမျိုးပြောတယ်နော်ຢာကဒေါ်တာမောကဆွေမယ်မှုရေမကျင်းတဲ့မှုရေအမှန်မသိမှုရင်ဟုတ်လားအဲ့ဒီမိသုံးမျိုးကိုတတိပဋ္ဌာန်တရားကိုပွားများခြင်းအပြင်နှိမ့်တတ်နိုင်တယ်ဒါရေးဘူးရတဲ့ဘော ပူးပြီးတော့စိတ်မသာတဲ့ကောင်တားကဘုံတို့အင်ကိုအီတီယိုပါဠိတော်မှာအခိတ္တုတ်တန်ဆိုလို့မှတ်တမ်းတင်ထားတာရှိတယ်။အခိဆိုတာလဲမီးပဲလေ။အဲ့ဒီတုတ်တန်မှာကြည့်တော့မျက်စွာဖရားကသူဟိုသူယောဂာနဲ့သူဆေးအထူးပြုပြီးတော့သူကပြောတယ်။เนาะဒီယောဂာနဲ့ဆေးမှလည်းပဲသူကဒီထဲမှာဆရာဝန်တွေပါလို့ရှိရင်အတိလိမ့်မယ်။တချို့ဆေးတွေကယောဂာပုံးစုံကိုနင်းနေစီနင်းနေစီအကုံလုံးကိုကုဥဒလို့ရတယ်။တချို့ဆေးကြတော့မဟုတ်။ဒီယောဂာအတွက်ပဲတိသတ်ပိုးပြီးတော့ဆွမ်းတယ်ဆိုပြီးတော့ထုတ်ထားတာရှိတယ်။ ဟုတ်လားအဲ့ဒီလိုဘုံဘုံကနားလည်မိတယ်တိတိတနာ။ဘာပြောတာရုံစောတော့သူက။ညာကဆိုတဲ့မီးကိုအတုမဘာဝနာကိုပွားများခြင်းဖြင့်နှိမ့်သက်ရမယ်။ဒေါသဆိုတဲ့မီးကိုမေတ္တာတရားကိုပွားများခြင်းဖြင့်နှိမ့်သက်ရမယ်။မောဟဆိုတဲ့မီးကိုအမှန်တိမှုပညာကိုပွားများခြင်းဖြင့်နှိမ့်သက်ရမယ်လို့။တော့သူ့မီးနဲ့သူ့ရင်ကိုအထူးပြုပြီးတော့ခေါ်တာ။တကယ်ကပညာတည်းဟူသောရည်ဖြင့်မီးသုံးမျိုးလုံးကိုနှိမ့်လို့ရတယ်။သို့တော်များစွာပဲအဲ့လိုအဲ့ဒီသုတ်တမ်းထဲမှာမဟုတ်ဟုတ်လား အထူးပြုဟောတာလေးကိုသိသိချင်းလို့နော်။ຢာကမင်းငင်းချင်းမလိုအောင်။အတုဘပါဝနာပွားအောင်နော်။တင့်တယ်မှုမရှိတဲ့သဘာဝကိုစိတ်နဲ့တွေးပေးရမယ်။ကျွတ်တို့ရဲ့စိတ်ကတင့်တယ်မှုရှိတယ်ဆိုတော့အထင်ပေါ်မှာပဲယက်နေတာ။မသိနိုင်လောက်အောင်ခက်ခဲနေနေတာမဟုတ်ဘူးအတုဘတရားဆိုတာ။နော်အကြီးကွန်းလှမ်းကြည့်လိုက်တာနဲ့အထဲထဲမှာမရှိတယ်ဆိုတာစိတ်ကမသိနိုင်ဘူးလား။အသွေးတန်ရေးရဲနဲ့နော်။အိုရာလှတာအဲ့ဒီနားမှာနေုံချုပ်သွားပြီပါမရှိတော့နော်။ဟုတ်တယ်မဟုတ်လား။နော်။ အကျိုးအမားကနေရမှာစိုက်ဆောက်အကျုံးနဲ့ဖွဲ့ရှဲအသားသွေးနဲ့လိမ့်ချံအေးလူရေပါနဲ့အုပ်ထားတယ်အကျံမြင်အဲ့လိုလေမမို့စိန်းသားတဲရမယ့်ဆင်ကျင်တဲရမယ့်ခေါင်းထဲမှာအုံနောက်တွေအပြည့်ရှိတယ်စိန်းသားတဲရမယ့်ဆင်ကျင်တဲရမယ့်ဒီလိုတိတာနဲ့မတိတာမတူဘူးရင်ကောင်းမိတ်မှာအဆုတ်အလုံးလုံးနေတယ်နှလုံးအလုံးလုံးနေတယ်နားချိန်တောင်မရှိဘူးသိရမယ်ဝမ်းမိုက်ထဲမှာငါဆောက်ထားတဲ့အစားအစာတွေပြောင်းလဲစားပြုတ်နေတာတွေရှိတယ်အာဒါတွေကိုဖုန်းမလို့ဘယ်လုပ်ရမလဲသိရမယ်အတိအမှတ်ပြုတ်ရမယ့်ပြောပြပြနေတာက ဒီတဘာဝနဲ့စိတ်နဲ့ကိုတွှိထိတွှိထိပြရမယ်အမေဒါစိတ်ကိုမင်းဒါဘုသိပါဒါဘုသိပါဘုန်းကုန်းသိမှမသိဘဲနဲ့ဟုတ်လားဘုန်းကုန်းလူမြင်လို့ရှိရင်ကိုကိုအမှန်ကြီးရင်လဲအဲ့ဒါဒီမြင်လားဘယ်မြင်မှာတော့မျက်နှာပုံသဏ္ဍာန်ဘယ်လိုတော့ဟုတ်လားနော်ဆံပင်ကဘယ်လိုတော့ဗာဝတ်ထားတာတော့အတူမြတ်ကြည့်ပြဆိုရင်လဲဒါပဲလေအဲ့ဒီနားထင်းရက်နေတာနော်အဲ့ဒါအဲ့ဒါကိုပြောတာစိတ်ကသူအပေါ်ရန်အလွန်ဆန်းနေတယ်ဆိုတာအပေါ်ရန်နေပဲဘုန်းဘုန်းတို့နေရာချပေးနေစိတ်ကိုအတွင်းထီရအောင် မတော်ဒါကြောင့်မြတ်စွာဘုရားအတုပသဘာဝကိုစဉ်းစားစဉ်းစားလို့ရှိရင်ဒါဟာတက်မတဲ့အရာလားမတက်မတဲ့အရာလားတနည်းအားဖြင့်တက်မဲ့စရာကောင်းသလားတက်မဲ့စရာမကောင်းဘူးလားသူ့ဟာသူအဖြေမှန်ရတယ်။တက်မဲ့နေတဲ့ဆိုတာတက်မဲ့စရာကောင်းတယ်လို့ကိုထင်နေလို့တက်မဲ့နေတာ။တက်မဲ့စရာကောင်းတယ်လို့အထင်ကိုမဖြစ်တက်မဲ့စရာကောင်းတယ်လို့ထင်နေတဲ့အထင်မှကိုမဖြောက်အပ်သေးပဲနဲ့တက်မဲ့မှုဟာပျောက်သွားမှာ။ မဟုတ်နော်အဲ့တော့ဘုန်းတော်ကကိုယ့်ရဲ့လွဲမာတဲ့အမြင်လေးကိုအရင်မလုပ်ပြရမလို့ပြောင်းလဲပြည်ရမယ်အဲ့ဒါဆိုရင်ဒီယာဂမီးဟာအလိုလိုအာနေသွားမယ်ပေါ့နော်ယာဂမီးကိုအတုဘာဝါဒနာနဲ့ပေးတတ်ရမယ်ပြီးတော့ဗါတော့ဒေါသမီးကိုမေတ္တာရည်နဲ့နှိမ်သက်ရမယ်ဒေါသကိန်ပဒါမေတ္တာရနိဗ္ဗာန်ပိတိနရုဒ္ဓမပါဠိလေးကောင်းတဲ့ဒုံနော်ဒေါသကိန်ပဒါမေတ္တာရနိဗ္ဗာန်ပိတိနရုဒ္ဓမနော်မြင့်မြတ်တဲ့စိတ်ထားရှိတဲ့လူတွေဟာ သောတတ္တဝါတွေရဲ့ပုံမှာအလွန်မြင့်မြတ်သောသဗ္ဗေဒါလို့ဆိုရဲမေတ္တာတရားထားပြီးတော့ကိုယ့်ရဲ့စိတ်နှလုံးမှာအမြဲတမ်းလောင်းလောင်းနေတဲ့အလိုမကျမှုဒေါသမီးကိုနှိမ်သက်ဖို့ကြိုးစားကြရတယ်လို့အဓိပ္ပာယ်ရဟုတ်လားပွားပါတော့မေတ္တာကရုဏာမုဒိတာဥပေက္ခာဒီပြည့်စုံတရားလေးပါမြတ်မဝိခါတရားလေးပါဘုံဘုံကဘလို့နားလဲလုံဆိုတော့တတ္တဝါတွေရဲ့ပုံမှာထားတဲ့ကိုယ့်ရဲ့မြင့်မြတ်တဲ့သဗ္ဗေဒါလို့ဒီလိုပြောခြင်းကျွန်တော်ကလူတွေပုံမှာသဗ္ဗေဒါတွေအများကြီးရှိအများသောအပြင်ဘလို့သဗ္ဗေဒါရရတော့ ခုစိတ်တိုင်းကြရင်ချစ်တယ်ဆိုရက်ကြိုက်တယ်ဆိုရက်သဘောထားလိုက်တယ်ခုစိတ်တိုင်းမကြအုပ်ဆိုရင်မုန်းလေဆိုရက်သဘောထားချစ်ချင်းမုန်းခြင်းသဘောထားနဲ့မဲ့သွားတတ်တော်ဝါတွေရဲ့ပုံမှာနော်ဟုတ်တယ်မဟုတ်လားမိတ္တာအဲ့လိုမဟုတ်ချစ်စရာကောင်းတာမုန်းစရာကောင်းတာကို तू ရေးတွက်နေတာမဟုတ်နောက်တတ်တော်ဝါတိုင်းဟာဘေးရန်ကင်းခြင်းည ारे ကျမ်းမာခြင်းည ारे ချမ်းသာခြင်းည ारे ငါလည်းဘေးရန်ကင်းခြင်းညတယ်ကျမ်းမာခြင်းညတယ်ချမ်းသာခြင်းညတယ်အကုန်လုံးဟာဒီဆန္ဒလေးတွေရှိကြတယ်ဒါလေးတွေသူတို့ပြည့်ဝကြပါစေလို့ ချမ်းသာစေခြင်းတဲ့သဘောကောင်းစေခြင်းတဲ့သဘောသူတို့ချစ်စရာကောင်းတာမုန်းစရာကောင်းတာကိုစဉ်းစားနေတာမဟုတ်ဘူးချစ်စရာကောင်းတာကိုမုန်းစရာကောင်းတယ်လို့ပြောတာလည်းမဟုတ်မုန်းစရာကောင်းတာကိုချစ်စရာကောင်းတယ်လို့လှုပ်တွေးနေတာလည်းမဟုတ်ဘူးသူတို့သူချစ်စရာကောင်းတာမုန်းစရာကောင်းတာဒါသူသူသူကံတာအဲ့ဒီအပိုင်းကံတာကိုကောင်းတဲ့ထဲကိုမထဲကိုအဓိကကကိုကသူတို့ဘုံမှာဘယ်လိုတုံ့ပြန်ပါလဲဘယ်လိုသဘောထားပါလဲဆိုတာကိုပဲပြုရင်ပြောင်းလဲဖို့ဘုံတို့စိုးစားတာသောပေါလာဘုံတို့ဒီစကားကိုပြောနေအောင်ဆိုဘုံတို့မည်တာထားပြီဆိုရင်ဘုံတို့ရဲ့စိတ်ကဘလောက်တောင် အော်မြစ်တာနဲ့ဝေးတယ်လေဆိုရင်ချစ်စရာကောင်းမှာပဲချစ်မှာမုန်းစရာကောင်းတာနဲ့ဘလို့မှမြစ်တာကထားလို့မရဘူးဟုတ်တယ်မို့လားအဲ့တော့ဘုန်းဘုန်းတို့ကလေ့ကျင့်ပြီးတော့ကုစိတ်သေးမှအေးအေးတန်းလိုလိုဖြစ်နေတဲ့အလိုမကျမှုကိုဘယ်လိုရမှာတော့နေပေါင်းကြိုးစားရမယ်။ငါသူယောဂနဲ့သူစီပိုးပြီးတော့စွမ်းတာလေးတွေကိုခင်ဗျာညှွန်ပြထားတယ်လို့ဆိုနိုင်တယ်ပေါ့နော်။မောဟမီးကိုကြတော့ဘာနဲ့နှိမ်တတ်မှာလဲ။ပညာနဲ့နှိမ်တတ်ရမေးဟုတ်လားပူသောမီးကိုနှိမ်မှာဆိုတာအဲနီလန်းလေးတွေကိုလည်းအဲ့လိုနားလဲရမှာပေါ့နော်။ လင်းသ right, ောမိဟိုရှားပါဆိုတာဘာပြောတာတော့ပညာဖြစ်အောင်လို့ပညာဖြစ်အောင်လို့ပြောတာဟုတ်လားအဲအဲ့ဒီမှာပညာတည်းမှာအချိန်အကြအဆုံးပညာပါလဲလို့မေးနာမတူပါပြိစေတာညာလို့ဘုန်းဘောင်ကတော့အဲ့လိုပြောခြင်းအဟုတတ္တဝမရှိဘူးတော့သဘာဝတရားတွေပဲဖြစ်နေတာဆိုတော့အမှန်တရားကိုပူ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 ပြီးတော့သဘောပေါက်အောင်လို့ရတယ်အဲ့တော့ဘယ်သဘောမပေါက်လို့ရှင်ဒီယုံနယ်ရဲ့ပုံမှာအမျိုးမျိုးရှောက်ထင်းနေတော့တာတူကဟုတ်လားယုံနယ်ရဲ့ပုံမှာအမျိုးမျိုးထင်းတာ ပညာယပြိဟာနေနာပတ္တလောကံတာတိဝကနိဝိဋ္ဌာနာမရူပတမေအီရန်တစ္ဆန်တိမေညတိနော်ပညာယပြိဟာနေနာအမှန်တိမှုဉာဏ်ပညာဆုတ်ယုတ်နေတဲ့နော်ပတ္တလောကံတာတိဝကနတ်နဲ့တကွာတော့လူလောကကိုကြည့်ပါအ่ะတဲ့နိဝိဋ္ဌာနာမရူပတမေဒီနန်တဲ့ युग ကပဲနားမလဲတဲ့တွေ့ကြောင်နန် युग ကပဲအမျိုးမျိုးထင်ပြီးတော့အမျိုးမျိုးပြောနေကြတယ် တင်ားရင်ရက်တလားဆိုတော့မရက်ဘူးလေ။ငါထင်တာမှအမှန်တူများထင်တာတွေကအမှားလို့ထပ်ပြီးတော့မှားလိုက်သေးတယ်တဲ့။ဟောဒါကခေါင်းတို့ဣဒုမာလီတော်ထဲမှာလာတဲ့ဂါထာလေးတစ်ပိုဒ်ပါနော်။ဘုရားအ í သုဒ္ဓတာမသူကပညာရဲ့တန်ဖိုးကိုပြောတာ။ပညာဆိုတာကဒီအနိစ္စဒုက္ခအနတ္တကိုသိတယ်၊သစ္စာလေးပါးကိုသိတယ်အဆုံးစွန်ပါနော်။ဝိဝခဏအကြောင်းကိုသိတဲ့ပညာရဲ့တန်ဖိုးကိုမြတ်စွာဘုရားပညာရှိလို့ရှိရင်ဒီလိုဟာလောလောဆယ်ကို ချမ်းသာတယ်တတ်တာတယ်ငြိမ်းအေးတယ်ခန္ဓာကိုယ်ပြည့်လို့သေးပြီရွှေလေကောင်းမှုနဲ့ဘဝကိုပြင်ညာကပို့လိုက်မယ်လို့ပြင်ညာရဲ့အစွမ်းကိုအကြံဉာဏ်လေးမျိုးပြောပြီးတော့ပညာမရှိရင်တော့အခုလည်းပဲပူလောင်ရမယ်ပင်ပန်းရမယ်ဆင်းရဲရမယ်။နောက်လေယုံညံ့တဲ့ဘဝကိုရားစီလိုက်မယ်ဒီပညာရဲ့เนาะကောင်းကျိုးရှုဖြစ်ရှိခြင်းမရှိခြင်းရဲ့ကောင်းကျိုးရှုဖြစ်ကိုအဲ့လိုပြောပြီးတော့သောတဝါကထလေးကိုဟောတာ။ပညာရာပရိဟာနေနဲ့ပัตတလောကန်တတရိဝကန်။ပညာဆုတ်ယုတ်နေရတဲ့ပညာချွတ်တဲ့နေရတဲ့ နဲ့နဲ့တကွာတော့လောကကိုကြည့်တယ်။နဲ့ဒီတောင်ထည့်ပြောတယ်။နဲ့မျက်စွာပဲ။အဲ့တော့ဆိုရပါစို့ချွတ်တဲ့လေဆိုတဲ့စကားလေးကိုဘုန်းကောင်ကဘလို့မြင်မိတယ်ုံဆိုတော့ဟိုမိမတွေကမပြည့်စုံတဲ့အခါနို့တောင်ဝအောင်မတိုက်နိုင်တဲ့ကလေးလေးတွေနော်ပိန်ချောက်နုမြတ်ဟုတ်လား။ဟိုတစ်ပင်လေးတွေကြီးမယ်လို့လောကရှိတယ်။ပိုးတုတ်။ဘယ်လောက်ကြီးထွားနိုင်မလို့ဒီပင်ဟာ။ပိုးကိုက်နော်။ဘောမော်လာဘုန်းပြောတာ။အဲ့လိုပဲဘုန်းဘုန်းတို့ရဲ့အသိဉာဏ်ဟာပိုးကိုက် ဟုတ်လားနှုတ်မြက်နေတယ်ជីထွားမှုမရှိဘူးအတိညာအာနှဲနေတယ်ဗောနပညာရပြိဟာနေနဲ့ပတ်တ္တလောကံတ္တေဝကံအဲ့ဒါလိုပညာချွတ်နေတဲ့လောကကိုကြည်လိုက်တဲ့သူတို့ဘာလို့ပြောနေကြတော့ဘာလို့听နေရအောင်ဆိုနိဝိထန်နာမရူပတမေနန်နေ युग ကိုနာနန်နေ युग ပဲဒါသဘာဝတရားတက်သက်ပဲလို့နားမလည်တဲ့အဲ့တွဲကြောင့်နန်နေ युग ကိုသူတို့ထင်နေကြလို့ရှောက်ထင်တယ်ဟုတ်လား နိဝိဋ္ဌာဏာမရူပတမေနာယုတ်ကိုပဲကောင်းတယ်ထင်တယ်ဆိုးတယ်ထင်တယ်မကောင်းမဆိုးလို့ထင်တယ်ထင်ချင်းလိုထင်နေတယ်တောင်းတရောင်မြင်လည်းမတူဘူးเนาะဒီလူကိုကိုကဒီလူမြင်တယ်ဟူလူကဟိုလူမြင်တယ်ဟာဟိုလူကဟိုလူမြင်တယ်ဆရာအောင်ရှင်ရယ်ဆယ်မြင်ပဲထင်ញံလိုထင်နေတာเนาะဒါပေမဲ့သူတို့ထင်နေတာပါတယ်ကိုထင်တယ်နာနေရုတ်ကိုပဲလွယ်လွယ်မှမှထင်နေတာနာယုတ်ကိုပဲနာယုတ်လို့မမြင်နိုင်တဲ့တွဲကြောင့်ဒီပြည့်အမြင်လေးပေါက်ဆက်ပြီးတော့ထင်နေတာနောက်ဆက်တယ်ဘာဘာထပ်ဖြစ်တော့ 100တိစင်တီမီတာတိငားထင်တာကမအမှန်အဲ့ဒီကောင်တွေထင်တာတွေအမှားတွေဆိုတော့ထက်လာသေးတွေတဲ့အဲ့ဒီကြာတော့ဘုံဘုံอ่ะအဲ့ဒီဒေသနာကိုကြည့်ပြီးတော့စိတ်ကရေးကိုရေးတင်သွားတယ်ဘောနော်ဒေသနာကိုနားထောင်ပြီးတော့ဘုံငယ်ငယ်ကမဟုတ်ဆိုတော့ရည်တရားတွေဘုံကအရင်သဘောကြားအဆရာတော်ကြီးတရားတွေကိုနားယင်းတယ်မြုံမိတဲ့ဟဲ့ပက်ပက်ရေမိတဲ့အခြေအနေလဲခဏခဏအခုဒီဒေသနာကိုလည်းဘုံဘုံကရေမိတယ်ဘောနော်ဘာလို့လို့ရေမိတော့လူတွေရဲ့မိုက်မဲမှုလူတွေဆိုတော့ ကိုပါပါလေကို့ရဲ့အဓိကပါနော်နန်နေရုပ်ကိုဘယ်လိုထင်နေတုန်းထင်နေလို့ထင်နေအဲ့ဒီနားရင်ရက်တလားမရောဘယ်ထိသွားငါထင်တာကမအမှန်သူများထင်တာမအဲ့တလုံးကလုံးညင်းနေတာဒါပဲနော်အဲ့တော့ညင်းခုံတာနေသွားခြင်းနဲ့ညင်းဤသွားခြင်းတွေဆိုရင်နန်ရုပ်ကိုနန်ရုပ်လို့အရင်သိအောင်ကြိုးစားဟုတ်လားနန်ရုပ်ကလို့လို့ဘာမှဖြစ်နေတာချိလာမဟုတ်ဘူးတကယ်ကဟုတ်လားဒါဘာဘုံဘာကိုပြောတာတော့ ပညာရှာဖို့လိုတယ်ဆိုတာနဲ့ပတ်သက်ပြီးတော့ဒါလေးကိုတွေးမိတာကိုပြောပြတာနော်အဲ့တော့ဒီနေ့တရားနာဖို့ရည်ကြီးတယ်ဆိုတာကို나이ဝက်လောက်ဘုံဘုံပြောတယ်ဟုတ်လားပူသောမီးကိုနှိမ့်ဖို့လင်းသောမီးကိုရှာဖို့나이ဝက်လောက်ပြောတယ်အဲတဏာကြီးပြီတော့နော်အဲ့တော့10နှစ်ကြီးလဲထိုးပြီးဘုံဘုံကလည်းညမှညနေမှဟော20တောင်ပိုင်းမှတရားစခန်းပွဲလေးလူ90လောက်နဲ့လုပ်ထားရှိအဲ့ဒီအสาวကြီးကမပြီးသေးတော့အဲ200လဲပူလိုက်တာတော့ อ๋อเตียยาโบเด่สิกช้านดาโบตองบโลเนียมาม่เตียโบโลปูไลดาลาวเนียดาเบนโหเดอแท้ๆมาเอ่อเซนารีลောက်กานีภือญะนี่4นาี5นาีลောက်ทีกัวกูช้านดาตโลดาณีญาโลเปียวทามะโลอ้อมเมมะณะคินเนญ่าเก็งเลีลောက်เปอี้ซีซิงเตียาเวมะย่าๆฮ้อมะโลอ้อมเมตาห่าวล่ะแล้วมุดิมาซ้นมะซ่ารอกะบะโมเตียาเวเลีปี้เหญเปียนเมบอนะอะเนาะยออิดูบะโมเปียวจินเนบะโมตีตีจินเนอะจ้องยาเลี နှခုတဲပဲနော်မြားဘူးနော်အတော့တရားနာဖို့အရေးကြီးတယ်ဟုတ်လားပူသောမီးကိုနှိမ့်ဖို့လင်းသောမီးကိုရှာဖို့ဘုံဘုံတို့ကြိုးစားရမယ်ဒိဋ္ဌနာလေးတွေရဲ့เนาะအလွန်လှပတဲ့အလွန်နဲ့နေတဲ့အလွန်ကောင်းမွန်တဲ့အကြောင်းအရာလေးတွေကိုခံစားသိခြင်းလိုတွေးအတွေးလေးတွေနဲ့ရောပြီးတော့ဘုံဘုံပြောလိုက်တယ်ဟုတ်လားဒါကြောင့်ပိဋကပေါင်းသရပေါင်းတို့သည်ယနေ့ယခုပြလို့အထောက်ကြရတယ်ဒါနတေလာဓမ္မရပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းတည်းရာ